နော်မုဒ္ဒဝါဒလိမ်၍လည်းမပြောပါနဲ့ပိတုဏဝါစာခုံတိုက်တဲ့စကားလည်းမပြောပါနဲ့ဖရုဒ္ဓဝါစာကြမ်းတမ်းတဲ့စကားလည်းမပြောပါနဲ့ကြံသေးတယ်သံဖတ်ပလာပဝါစာတန်ဖိုးမရှိတဲ့စကားတဲ့လေသမားတွေစဘာအပိန်စဘာအဖြစ်မအောင်တဲ့စဘာတွေကိုကြည်တဲ့ထည့်သလားဘယ်နာလွန့်ပြဲလဲလက်စချင်းနဲ့ပွက်တဲ့လွန့်မပြစ်ဘူးလားစဘာအပိန်စဘာအဖြစ်တွေကြတော့တန်ဖိုးမရှိတဲ့အတွက်ကြောင့်ပွက်ထဲမှာမြေထိုးတဲ့အနေနဲ့ဖို့ပြစ်တဲ့နွားစချင်းထဲမှာထည့်ပြစ်တဲ့ပရိသတ်ရဲ့အဲ့ဒီပုဂ္ဂိုလ်တွေတန်ဖိုးမရှိတဲ့စကားအသိစကားအဖြစ်နေကြတော့နှုတ်ထဲမှာတဏီကုန်ပြောပြီးတော့အချိန်ကုန်တတ်တယ်တခါတခါမှကိုယ့်ကိုယ်ကိုသုံးသပ်ကြည့်စမ်းမိုးလင်းကမိုးချုပ်ပြောလိုက်တဲ့စကားတွေထဲမှာတန်ဖိုးရှိတဲ့ကုသိုလ်စကားနဲ့တန်ဖိုးမရှိတဲ့အကုသိုလ်စကားဘာစကားများလဲအကုသိုလ်တွေပဲပြောကြတာပဲဟုတ်တာအဲ့တော့ခဏခဏကြားတယ်ကျုပ်တို့ကလည်းဓမ္မဂတိကဘုန်းကြီးတို့ခဏခဏလေ့လာတယ်ဟုတ်လားတခါမှရန်ကုန်လေစိတ်ထဲမှာကျုပ်ကလေတကယ်ချင်းတစ်ပတ်နိုင်ငံခြားပြန်လာမှဆိုလို့သွားကြိုးတာရုံတရုံရုံကကျုပ်တို့ကအပြင်ဘက်ကကြားရတယ်အတွင်းမမြင်ရဘူးသူတို့ကလည်းကျုပ်တို့ကိုမမြင်ရဘူးပြောလို့ရတယ်အဲ့တော့တကားဘောက်ကဖွင့်တာအကုန်ကြားနေဟဲ့မပထမသူပြောနေတာမင်းသမီးမင်းသားအကြောင်းပြောရင်းနဲ့မနေတော်ပြီဗမာပြည်မင်းသားမင်းသမီးတွေမကြည့်ကျင်တော့ဘူးလီအောင်ကြီးတို့အွန်ဆိုးတို့ပဲကြည့်ကျင်တော့တယ်ဖရာအကြောင်းလာတော့မယ်နောက်ဘုန်းကြီးအကြောင်းလာတော့မယ်မပြီးတော့သူ့အကြောင်းပြောဒကမတွေပြောတဲ့စကားဘုသူတရတာပေါ့နားထောင်လိုက်တာမင်းသားမင်းသမီးကုံတော့ဘသူရောက်လာတယ်မှတ်တယ်ဟောတရားဟောတဲ့ဘုန်းကြီးတွေအလင်းရောက်လာတာဟိုမှာကတရားဟောတဲ့ဘုန်းကြီးတွေပြိဿတွေတခါတဲ့လမ်းထိပ်ကြီးတွေမှာပုံကြီးတွေချိန်ထားတာအမကျမတို့လမ်းထိပ်မှာလေတရားဟောရှိတယ်လာခဲ့ပါလားဟောဟဲ့ဘယ်ဘုန်းကြီးတွေပြောပါအောင်ဘုန်းကြီးတွေရည်တွက်ပြီးတော့ပြောလိုက်တာမစ္စည်းမခွန်ကြီးနဲ့ပါလာပေါ့ဟုတ်လားဘယ်လေးလေးပဲအေးနာတော့နာရနေအဲ့ဒီဘုန်းကြီးနေတော့တနာစရာကောင်းတယ်ဟောမြန်နေလိုက်လေသူမောလာပြီဆိုဖပြုတ်ကြီးတို့ပဲဟဲ့နေလိုက်ဟာလားဘုန်းကြီးတွေပြောလာတာဟာလားဟိုဘုန်းကြီးကလေသူအားရပါရမြန်ပြောလာပြီးမျက်လုံးကြီးကရှေ့ကိုထွက်လာတာဟာလားပြောလိုက်တာအမလီမဖြစ်ဘူးတို့အိမ်နဲ့ရောက်ခါနေပြီငါလည်းရောက်ခါနေပြီဆိုအသာလေးပြန်ရှောင်လာတယ်အဲ့တော့ပြိဿရေဘုန်းကြီးအကြောင်းရောပါမသွားတတ်ဘူးလားပါသွားတဲ့လေဒါခင်ဗျားတို့လည်းမနေ့ကအိမ်ရောက်ရင်ပြောအောင်ပါဟုတ်လားဘုန်းကြီးအကြောင်းနဲ့ရက်သွားတယ်လို့ထင်သလားတခါဘုရားအကြောင်းနဲ့မပါဘူးလားဟိုမကွေးမှာပဲကြည်ပါဦးမြတ်တလုံးနဲ့စက်ကိန်းနဲ့မပြိုင်ဘူးလားတခါတလေပြိုင်ရင်ပြိုင်ပါကဲပြိဿဘုရားရောလွတ်ရဲ့လားတဏီကုန်ပြောလိုက်တာမင်းသားမင်းသမီးအကြောင်းပါမယ်ဘုန်းကြီးအကြောင်းပါမယ်ဘုရားအကြောင်းပါမယ်တခုမှမလွတ်ဘူးပြီးတော့တန်ဖိုးရှိတဲ့စကားလားကုသိုလ်ရတဲ့စကားလားမေးရင်ပြိဿတန်ဖိုးရှိရလားကုသိုလ်ရရမပြောရဘူးဟုတ်လားဟောဒီနှုတ်ကလေးကပါမရွဲ့ခင်လေမဖြတ်ခင်ကာလလေးမသေးခင်ကာလလေးမှာတန်ဖိုးရှိအောင်ပြောရတာတန်ဖိုးမရှိတဲ့စကားတွေပြောရင်လည်းအချိန်လေးမကုန်မိကြပါစေနဲ့မလိမ္မာနဲ့ဂုံတိုက်တဲ့စကားတွေမပြောပါနဲ့ကြံတန်းတဲ့စကားတွေမပြောပါနဲ့အေးတဏီကုန်ပြောလိုက်ပေမဲ့တန်ဖိုးမရှိတဲ့အနှစ်မရှိတဲ့စကားတွေမဖြစ်ပါစေနဲ့အဲ့ဒီစကားတွေပြောရင်မြတ်စွာဘုရားကလည်းကြိုက်တော်မမုန်းလောကဥပဒေကလည်းခွင်လွတ်တဲ့ဥပဒေမရှိတဲ့အတွက်ကြောင့်အိုတဲ့တိုင်အောင်စောင့်ထိန်လိုက်ရင်အိုတဲ့တိုင်အောင်ကောင်းတဲ့တရားပါဟုတ်လားပြကျုပ်တရားလည်းပဲ2 နာရီအပြီးဟောမယ်ပြောတာ1 နာရီထိုးနေပြီ4 ပါးသီလပဲပြီးသေးတယ်ပြီးတော့ဘယ်နှပါးကြံနေလဲဘယ်နှပါးကြံနေလဲသူရာမေရယမေသပမာဒဌာနဝေဒမဏိသိက္ခာပဒံသမာတိယာမိဒီစီရလည်းမတောင်းဖေအမြဲရှောင်ခြင်းမည်ဟဲ့မကွေးရဓမ္မကြီးကြီးတောက်သလားထိုင်ရကတောက်သလားညီးတာအရင်မေးရတာဘီယာတောက်သလားအရက်တောက်သလားအိုးတော်လိုက်တာဘသူတွေတောက်လဲဘသူတွေတောက်လဲဟောတကားတွေတောက်တယ်ဒီနေ့လည်းရံပွဲတော့ပေးထားခဲ့တော့ဟမ်ဒကမာကြီးတွေမေးရင်စပ်ကြီးနဲ့ဒကာကြီးတွေကြည်ပြီးတော့မရေတရေနဲ့ပိတ်ပြီးတော့ဖြေတတ်တယ်ဒကာကြီးတွေတောက်ပါတယ်ဒကာကြီးတွေတောက်ပါတယ်လို့ပြောရင်မေတိမခွင်ဆရာတော်ကဘယ်ဘက်ကပါမယ်လို့ထင်တယ်ဒကာကြီးဘက်ကပါမှာပါဗျာဒကမာကြီးတွေပြောလေခင်ဗျားတို့ကျုပ်ကိုဘယ်ဘက်ကပါပေးရမပြောနေဘယ်မှာလဲကမှာနိုင်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ကပလင်ပေါ်ဆွဲချအရင်ဆုံးဆွဲချလို့ရတယ်ဟမ်
ကျုံလည်းအဲ့ဒီလိုထင်တာပဲဟာကျွတ်တို့မြန်မာနိုင်ငံမှာဘီယာတောက်တာအရက်တောက်တာထေးတောက်တာအမျိုးသမီးတွေတွေ့ကိုမတွေ့ဘူးကိုကလည်းခတ်တုံးလုံးနိုင်ငံခြားသွားတော့လည်းမတွေ့ဘူးတော့ဟိုရောက်ရင်ကြွားတာမင်းတို့သာတောက်တာလို့တို့မြန်မာမျိုးသမီးတွေကလုံးဝမတောက်ဘူးသူရမေကသိခံဖို့လုံးဝမလွန်ကျူးဘီယာဘူးသိတော့မသိဘူးဆိုပြီးတော့ခက်ကြွားပြောလာတာအဲ့ဒီကြွားလာတဲ့စကားမြန်မာနိုင်ငံရောက်တော့လေဒီတိုင်းပဲထင်တာဟုတ်လားအောင်မလီပြီးခဲ့တဲ့ကြံတော့ခံရပြီးပြီကျုပ်လေတခါတဲ့ဘေးတော်လမ်းလိုက်မောင်းပြီးတော့အင်းစင်အကြောင်းတရားသွားဟောမှသွားတာနောက်ဆုံးနေ့အတက်နေ့ရောက်တဲ့အခါကျတော့ဘယင်းတော်ကွဲရုံနဲ့ရှိမှာမန္တတစ်ခုရှိမှာကား၄စီးအတန်းလိုက်ဖြစ်နေဟာဒုက္ခပဲကားတော့ပိတ်နေပြီလို့ဟိုကလည်းဖွင့်လိုက်တာမယိုးနိုင်တဲ့မြတ်နန္ဒာဒီမှာလည်းမြတ်နန္ဒာဆိုပြီးတော့ကားပေါ်မှာကားကြခုံရတာလေကျုပ်တို့ကလည်းတဖြည်းနဲ့ရှေ့လိမ့်သွားဘေးနားမှာတခါလေကားတစ်ပြက်ဝူးဆိုထိုးဆိုင်ဟာကျန်းလိုက်လားဟာမူးမြန်နေလားမသိကြည့်လိုက်တော့မောင်းတာကတခါတယောက်ပဲယောက်ျားလေးပါတယ်ကားပေါ်မှာပါလာတာအမျိုးသမီးတွေကြီးပဲစကတ်အတူအရှိရှီခွဲနောက်ခွဲဘေးခွဲအကုန်ခွဲပေါ့လေဟုတ်လားအခွဲမျိုးစုံနဲ့တခါတဲ့အဲ့ဒါကားပေါ်မှာခုံပေါက်ပြီးတော့မြူးနေကြတာလက်ထဲမှာဘီယာဘူးတွေကင်ထားတာကျုပ်ကလည်း international ဘုန်းကြီးဘယ်လောက်တုံးလဲဆိုတော့လေကားသမားကပြောတယ်ဟာဒီလောက်အေးနေတာကွာညနေမိုးချိုးနေဒီတက္ကမတွေအေးဘူးပြန်ကင်တော့ပြီးအားရပါရကနေလိုက်တာတော့ကားဆရာကဟာဘုံမောလည်းဂျိုးလိုက်တာတဲ့အဲ့ဒါဘီယာဘူးတွေတဲ့ဟေးတို့ဗမာပြည်တက္ကမတွေဘီယာတောက်ကုန်ပြီလားလို့အဲ့ကြမှာသိတယ်ဟာတောက်ကုန်ပြီဘုံလည်းတချို့ကခင်းပြီးတယ်ဆိုပြီးတော့တွေ့ကုန်ကြပြီဆိုတော့ကဲဘီယာတောက်တဲ့တက္ကမမြင်မှုအောင်တော့ငါကြည့်အောင်ပါပဲလို့မှန်လေးချကားလည်းပြိတ္တတကြောင်တော့ပဲကွာဟိုဘက်ဒီဘက်ကားတွေကပိတ်နေတော့အตาလေးမျက်လုံးလေးပင့်ကြည့်တာအကြည့်ချင်းနဲ့ဆုံရပြဿနာစားတာပဲဟုတ်လားအကြည့်ချင်းဆုံတော့ပြိတ္တကိုကလည်းပဲကားမှန်နေရတယ်မော့ထွက်ကြည့်တယ်သူတို့ကမတ်တက်ရဲ့ထိုင်တဲ့ပုံစံမျိုးစုံနဲ့ဆိုတော့လေလူမြင်လဲမြင်ရောပြိတ္တငင်းနေတယ်မှတ်လားဟိုဘက်ကနေတဲ့ကာယူကပြောင်းပြီးတော့လေကျုပ်ကားဘက်ကိုလှည့်တယ်ပြီးတော့ဖုံကြီးဆိုဟာသွားပြီလို့ဟုတ်လားအကုန်လုံးကကျုပ်ကားကိုဝိုင်းကြည့်ကြတာရှက်လိုက်တာဟုတ်လားဒီတက္ကမတွေကွာလို့မွေးနေညင်မလို့ငါမှတန်ကြထိုးနေရတာလားစိတ်ကလည်းဒေါသပြက်လာကဲမထူးကွာလို့မျက်စောင်းထိုးပြီးတော့ဒီတခါအော်ရင်တော့ငါလည်းပြန်တုတ်တော့မယ်လို့ကြည့်လိုက်တာမျက်စောင်းထိုးပြီးတော့တုတ်မလို့ကြည့်တာတန်ကြက်ကမဆုံးဘူးဖုံကြီးအတော်ချောတဲ့ဖုံကြီးအတော်ချောတဲ့ဖုံကြီးဆိုတော့အမလီပရိသတ်ကြီးစောင်းနေတဲ့မျက်စောင်းကလေအော်တိုမက်တစ်ကပြန်နေတာစိတ်ထဲမှာတော့တွေးနေတယ်။ဩဒီကလေးမလေးတွေစောက်ပြီးမယ်မမူးရှာဘူးလို့အမှန်မြင်သားပဲ။ဘုန်းကြီးအမြောက်ဘယ်လောက်ကြိုက်လဲဆိုစိတ်ကိုမဆိုးတော့ဟုတ်လား။ရှေ့ဆက်မောင်းရမှာတော့ခက်နေတယ်။ရှေ့ကရင်တန်းကြီးမသွားသေးရင်ကောင်းတယ်လို့သူတို့ခင်ဗျာကြည့်ကြပါစေ။ချောတဲ့ဘုန်းကြီးမြင်ဘူးအောင်ဟုတ်လား။အဲ့တော့ပြိတ္တိကျုံလေအဲ့ဒီကြမှာတွေ့တာ။ဩတို့မြန်မာနိုင်ငံလည်းခင်ပြီကုန်ပြီလို့။ဒီတော့ပြိတ္တိဘီယာရောတောက်လို့ရလား။ကဲဒါဆိုရင်ထိုင်းရင်ရောတောက်လို့ရမလားမရဘူးတော့ပြိဿမူးကျင်လို့တောက်တာမူးကျင်လို့စားတာဆိုရင်ကိုယ်ရထဲမှာတော့မူးကျင်လို့ကွာစိတ်တင်ကြီးလို့စီးလေးနည်းနည်းပို့ထဲလိုက်စားမှာဆိုတဲ့စိတ်နဲ့စားရင်အဲ့ဒါလည်းပဲမလွတ်ဘူးဟုတ်တယ်မဟုတ်လားဒီတော့သူရမေတွေကမူးလာပြီဆိုရင်ပြိဿအဲ့ဒီလိုညင်ညင်နေရတာတရက်ကွက်လုံးစိတ်မထင်းရအောင်တအိမ်လုံးရောစိတ်မညစ်အောင်အဲ့ဒါပဲမူးလာပြီဆိုရင်အမူးသမားတယောက်ဟာသူ့အသက်လည်းတရေသူ့ဥစ္စာလည်းခွေးသူ့အိမ်ကလည်းပြင်းမာရဲ့မဟုတ်တာလည်းအကုန်ပြောရဲတယ်ဟုတ်တယ်မလားဒါကြောင့်အရေးကြီးဆုံးဖြစ်တဲ့သုဒ္ဓမေဒီယသိက္ခာပုဂ္ဂိုလ်ရောပြိဿအိုတဲ့အထီများမတော့ဘဲနေလိုက်ကြမယ်ဆိုရင်ကျွတ်တို့မြန်မာနိုင်ငံကြီးရောကဘာကြီးရောချမ်းသာမသွားဘူးလားအေးအဲ့ဒါကြောင့်ကျွတ်တို့မြတ်စွာဘုရားကအိုတဲ့အထီကောင်းတဲ့တရားဆိုဒါကြောင့်ဟောခဲ့တယ်လို့ဒါလေးကိုပြောခြင်းလို့ပြောလိုက်တာပါတဏှာကြီးကြာသွားတယ်ဟုတ်လားပြီးတော့အာလုံးတို့ပြိဿအိုတဲ့အထီကောင်းတဲ့တရားပါလေဒီအလုံးသောဒုဓမ္မဆွေတော်မျိုးတော်ဒီကနေ့အချိန်ကစပြီးတော့အိုတဲ့တိုင်အောင်ကောင်းတဲ့တရားကိုစဉ်းစားလို့ရှာမနေကြပါနဲ့အိုတဲ့တိုင်အောင်ကောင်းတဲ့တရားဆိုတာကတော့အမြဲတမ်းခါဝပစိုးခါဝဓမိန်လို့မြေအောင်ကျင့်နေရမယ်စောင့်ထိန်နေရမယ်၅ပါးသီလလေးကိုသာလုံခြုံအောင်စောင့်ထိန်လိုက်ပါဟုတ်လားဘောဓိဝါဗုဒ္ဓသိလို့ရတဲ့မိရှောင်းနာညာဩနာသာသီလသင်တို့သောက်တည်ခြင်းသုံးထားတဲ့၅ပါးသီလ၈ပါးသီလ၉ပါးသီလလို့ခေါ်တဲ့သီလအကျင့်တရားသည်ယာဝသရာသင်တို့ဩသွားသည့်အရွယ်ကာလတိုင်အောင်
သာဓုအကောင်းဆုံးတရားဖြစ်ပါ၏ဣတိသောဘဂဝါဘုရော6ပါးသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်ယာကတိနတမေလျှောက်တဲ့ပထမမေခွန်းကိုဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါ၏တည်းသေတိုင်အိုတဲ့တရားကောင်းတဲ့တရားပါလေလို့မင်းပြန်ပြီးတော့ဖြေကြည့်ပါဦးသီလတရားသည်အိုတဲ့တရားကောင်းပါတယ်ဒါဆိုရင်နတ်သားကြီးကနောက်တစ်ခုနဲ့မေးလျှောက်လိုက်ပြန်တယ်ဘုရားကြီးတော်မူသောမြတ်စွာဘုရားတတိတော်တို့ရဲ့နှလုံးသားထဲမှာအမြဲတမ်းတည်နေရင်အမြဲတမ်းထည့်ထားရင်ကောင်းတဲ့တရားဆိုတာဘယ်လိုတရားမျိုးပါလဲမမေးဘူးလားဘောဓိဝဗုဒ္ဓသိလို့ရင်လည်းမေးလျှောက်လာကြဩနတ္တသတ္တဘုရားတရားသံဃာယရဏမြတ်သုံးပါးနဲ့ကာကရဲ့အကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သတ္တတရားသည်ပဋိဋ္ဌိတာသင်တို့ရဲ့နှလုံးသားထဲမှာအမြဲတမ်းတည်နေရင်ဖြင့်သာဓုအကောင်းဆုံးတရားဖြစ်ပါ၏ရှင်တော်မြတ်ဗျာကနတ်သားကြီးကိုဒုတိယအဖြေနဲ့မိန့်ကြားလိုက်ပါပြီအမောင်နတ်သားတဲ့မင်းတို့ရဲ့နှလုံးသားထဲမှာအမြဲတမ်းထည့်ထားရင်ကောင်းတဲ့တရားဆိုတာတခြားစဉ်းစားမနေပါနဲ့တတ္တာဆိုတဲ့စကားလေးကိုရအောင်ထည့်ထားစမ်းပါပရိသတ်နှလုံးသားထဲမှာဘာထည့်ထားမလဲတတ္တာကိုထည့်ထားရမယ်ဟုတ်လားပြောပရိသတ်နှလုံးသားထဲမှာတတ္တာထည့်ထားဆိုတဲ့စကားသိရင်တရားဆိုတဲ့အဓိပ္ပာယ်ကိုရှင်းအောင်သိဖို့မလိုအပ်ဘူးလားကဲတတ္တာဆိုတာမြန်မာလိုပြန်ရင်တတ္တာဆိုတာယုံကြည်မှုဘာကိုယုံကြည်တာလဲဘုရားကိုယုံကြည်တာတတ္တာတရားကိုယုံကြည်တာတတ္တာသံဃာကိုယုံကြည်တာတတ္တာဟောပြီးတော့ဘုရားတရားသံဃာကိုယုံကြည်တာတတ္တာဖြစ်တယ်လို့နောက်ဆက်အရေးကြီးတဲ့အချက်ကမိမိပြုလုပ်လိုက်တဲ့ကောင်းမှုကံနဲ့အကုသိုလ်ကံအဲ့ဒီကံရဲ့ပြန်ပြီးတော့ပြီးလာမဲ့ကောင်းကျိုးနဲ့ဆိုးကျိုးကိုယုံကြည်တာတတ္တာဟုတ်ရလားပြီးတော့တတ္တာဆိုတဲ့စကားသည်ယရဏမြတ်သုံးပါးနဲ့ကံရဲ့အကျိုးကိုပြတ်သားစွာယုံကြည်တာသည်တတ္တာပြောအားလုံးတို့တရားနာပိဋကသည်ဗုဒ္ဓဘာသာတိုင်းကိုဒီနေရာကနေတနိုင်ငံလုံးကိုမေးကြည့်ပါလားဖះကိုယုံကြည်သလားတရားကိုယုံကြည်သလားသံဃာကိုယုံကြည်သလားမေးရင်ဘယ်လိုဖြေမလဲအကုန်လုံးယုံကြည်တယ်ပဲပြောမှာပဲဟုတ်လားဒီတော့ယုံကြည်တယ်ဆိုတာလောင်လေးနဲ့ပဲကျင့်တတ်နေလို့တော့မရဘူးတဲ့ခရစ်ယာန်ဘာသာတွေကိုမေးကြည့်လိုက်တာဟာမင်းတို့ယေရှုခရစ်ကိုမယုံကြည်ဘူးလားမေးရင်ဘာပြောမလဲဟာသူတို့လည်းယုံကြည်တာပဲမွတ်စလင်တွေမေးကြည့်မင်းတို့မူဟာမတ်ကိုမယုံကြည်ဘူးလားယုံကြည်တယ်ပဲပြောမှာပဲဟိန္ဒူတွေမေးကြည့်မင်းတို့ဗြဟ္မာကြီးဘိရှင်တို့ကြီးရှိဝါကြီးကိုမယုံကြည်ဘူးလားမေးရင်ဘာပြောမလဲယုံကြည်တယ်ပဲပြောမှာပဲဒီတော့ယုံကြည်မှုအတိုင်းတာအဲ့ဒီလောက်အထိတော့ညီများခြင်းလို့ထင်ရပေမဲ့ကျွတ်တို့ဗုဒ္ဓဘာသာတွေနဲ့တခြားဘာသာတွေရဲ့မတူညီတဲ့ယုံကြည်ခြင်းဟာကျွတ်တို့ဗုဒ္ဓဘာသာတွေသည်ကံနဲ့ကံရဲ့အကျိုးအလုံးနဲ့အလုံးရဲ့ကောင်းကျိုးဆိုးကျိုးကိုယုံကြည်တဲ့အထိပါမသွားဘူးလားမိမိကောင်းတာပြုရင်ကောင်းတာပြောရင်ကောင်းတာကြံရင်ကုသိုလ်ကံခေါ်မယ်အဲ့ဒီကောင်းတဲ့ကုသိုလ်ကံကြီးကိုယ့်ကိုကောင်းကျိုးပေးမယ်လို့မယုံကြည်ဘူးလားမိမိမကောင်းတာပြုရင်မကောင်းတာပြောရင်မကောင်းတာကြံရင်အဲ့ဒါကိုအကုသိုလ်ကံလို့ခေါ်မယ်အဲ့ဒီအကုသိုလ်ကံကိုလွန်ကျူးလိုက်ရင်ငရေတရိစ္ဆာန်ပြိတ္တာအတုရကေဆိုတဲ့ဒီဒုက္ခအပင်၄ပါးကိုကြာရောက်မယ်လို့ဒီလိုရောမယုံကြည်ဘူးလားအဲ့ဒီလိုယုံကြည်ပြီးတဲ့နောက်ကြမှာနောက်တစ်ဆင့်ငါတို့ဟာအကုသိုလ်ကံကိုရှောင်ရှားပြီးတော့ကုသိုလ်ကံကိုသာငါတို့ရဲ့ကိုယ်ပိုင်ဥစ္စာလေးလိုပဲတိုးပွားနေအောင်ကြိုးစားပြီးတော့အမြဲတမ်းစုရမှာပေါ့လို့ကမ္မတက္ကတာတမ္မာဒိဋ္ဌိအဆင့်အထိရောက်အောင်ယုံကြည်မှုမရှိရဘူးလားအဲ့ဒီယုံကြည်မှုဆိုတဲ့တရားတရားကြတော့ပြိဿလူသားတိုင်းနှလုံးသားမှာရှိတယ်လို့ပြောလို့ရပါမလား
ဖယားကိုယုံကြည်တယ်တရားကိုယုံကြည်တယ်သံဃာကိုယုံကြည်တယ်ကံနဲ့ကံရကျိုးကိုယုံကြည်ပါတယ်လို့နှုတ်ကဘလောက်ပင်ဆိုလုံနေတဲ့လုံရတဲ့မြင်ရရင်ကြားရရင်အကဲဖြတ်လို့ရပါတယ်ဟုတ်တယ်မို့လားယုံကြည်ပါ၏လို့ဘလောက်ဆိုမိမိပြုနေတာအကုသိုလ်ကံနေပါနေတယ်ဆိုရင်မယုံကြည်တာနဲ့မတူဘူးလားအေးပြိဿလောကမှာပဲကြည်ကြည်ဓမ္မမှာပဲကြည်ကြည်ယုံကြည်မှုဆိုတဲ့စကားဟာအရေးမကြီးဘူးလားအေးအဲ့တော့ဒီယုံကြည်မှုကိုခုနကဥစဉ်တို့က translation လုပ်တဲ့အခါ belief တို့ faith တို့ဒီလောက်နဲ့သွားပြီးတော့ဘာသာပြန်အလကားပဲဘာဖြစ်လို့လဲအဲ့ဒါတွေကခရစ်ယာန်မှာလည်းရှိတယ်ဟိန္ဒူမှာလည်းရှိတယ်မွတ်စလင်မှာလည်းရှိတယ်ဒီတော့ကျွတ်တို့ဗုဒ္ဓဘာသာရဲ့ယုံကြည်မှုဆိုတာကဟိုးနောက်ဆုံးအချက်ဖြစ်တဲ့ကံနဲ့ကံရဲ့အကျိုးကောင်းတာလုံးမှကောင်းကျိုးရမယ်ဘယ်လူဘယ်နဲ့ဘယ်ပြန်မှာကမှအလကားပေးတာမဟုတ်ဘူးဆိုတဲ့အခြေခံပညာပါတဲ့ယုံကြည်မှုမလိုအပ်ဘူးလားကဲဒုပရိသတ်စဉ်းစားတော့မိမိချမ်းသာနေတာမိမိကောင်းကျိုးရနေတာကိုယ်တိုင်အလုံးမလုပ်ဘဲနဲ့ရပါမလားနတ်တစ်ပါးကပေးပါမလားဗျမ္မာတစ်ပါးကပေးပါမလားဖယားကရောချပေးပါမလားချမပေးဘူးကိုဟာကောင်းတဲ့ကုသိုလ်ကံကိုကောင်းအောင်ကြိုးစားပြီးတော့ကြိုးစားတဲ့ဝရိယတရားနဲ့ပေါင်းလိုက်တဲ့အခါမှာစီးပွားဖြစ်တယ်ကောင်းကျိုးရတယ်ဒါဆိုရင်ဗုဒ္ဓဘာသာတို့ရဲ့ယုံကြည်မှုဟာပညာမပါဘဲနဲ့ပြီးပါမလားဒါကြောင့်အဲ့ဒီလိုယုံကြည်သွားပြီဆိုရင်အခုတို့တရားနာပိဿတွေစဉ်းစားကြည့်သေအပ်ဆဲဆဲကာလဒါနတွေပြုထားပြီးသီလတွေဆောက်တည်ထားပြီးဘာဝနာတွေပွားများထားပြီးဆိုရင်ယရဏသုံးပါးနဲ့ကံနဲ့ကံရဲ့အကျိုးကိုယုံကြည်စွာပြုထားတဲ့ဟောဒီကောင်းကျိုးကိုတွေးလိုက်တိုင်းကိုယုံကြည်မှုတွေပါမလာဘူးလားဟာငါမှကံအကောင်းတွေရှိတယ်ငါဘယ်တော့မှငရဲတိရစ္ဆာန်ပြိတ္တာအတူလည်းပြင်မရောက်ဘူးလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာအထိငါရမှာပေါ့လို့ confidence ကိုယုံကြည်သွားတယ်ဟုတ်လားဒါကြောင့်ဗုဒ္ဓဘာသာရဲ့သဒ္ဒါကိုမြန်မာပြန်ရင်လည်းပဲပညာပါတဲ့ယုံကြည်မှုအင်္ဂလိပ်လိုပြောရင် confidence based on knowledge ပညာအခြေခံပါတဲ့ဉာဏ်အခြေခံပါတဲ့ကိုယုံကြည်မှုသည်ဗုဒ္ဓဘာသာရဲ့ယုံကြည်မှုဟုတ်လားပြတ်တို့ပြိတ္တကိုယုံကြည်မှုရှိပြီလားမှန်ပြောနော်ပြိတ္တစဉ်းစားကိုယုံကြည်မှုရှိအခုတို့တရားနာပြိတ္တကိုဒီတရားပွဲကိုဘယ်သူကလွှတ်လိုက်တာလဲကိုယ်နှလုံးသားတွေကတရားကလွတ်တာဟုတ်တယ်မို့လားဟောဒီနှလုံးသားထဲမှာတရားသာမရှိဘူးဆိုရင်တရားတရားတွေအာနေနေတယ်ဆိုရင်တရားပွဲနဲ့ဇက်ပွဲရှိရင်ဇက်ပွဲဘက်ကိုခြေဥလဲသွားတတ်တယ်တရားပွဲနဲ့ဗီဒီယိုကကောင်းကောင်းနဲ့ရှိရင်ဗီဒီယိုကဘက်ကိုပါသွားတတ်တယ်တရားပွဲနဲ့ကိုရီးယားကနဲ့ရှိရင်ကိုရီးယားကဘက်ကိုပါသွားတတ်တယ်အဲ့ဒါဆိုရင်ကိုဆုံးမလိုက်မင်းတရားတွေအားကြနေတယ်ပေါင်းဝါကြနေပြီအပိယမပြည့်သေးဘူးလို့ကိုတတိပေးလိုက်ဟုတ်လားတရားတွေနာနေတာတတ္တာကခိုင်းနေတာဓမ္မဒါနဓမ္မပူဇာတွေလူနေတာတတ္တာကခိုင်းနေတာသီလတွေသောက်တည်နေတာတတ္တာကခိုင်းနေတာယရဏသုံးပါးရဲ့အကျိုးကိုယုံကြည်နေတာတတ္တာကခိုင်းနေတာဟုတ်တယ်မို့လားအခုကရုဏာအသင်းကရုဏာလူငယ်များရဲ့နာယီကုညီမှုအသင်းပေါ်မေ့ကြည့်စမ်းပါမင်းတို့ဘာအခြေခံနဲ့လုပ်တာလဲမင်းရင်သူတို့လည်းအဲ့ဒီတတ္တာနဲ့ပဲလုပ်နေရတာဟုတ်လားယုံကြည်မှုတရားအားနည်းသွားပြီဆိုရင်ပြိဿကိုယ့်ရဲ့အခြေအနေကိုယ့်ရဲ့စီးပွားတွေအပြတ်ခံပြီးတော့ဒီအလုပ်ကိုလုပ်ပါမလားလုံနေတဲ့အလုပ်ဒီတစ်ဖွဲ့လုံးလုံနေတာကိုမိသားစုစီးပွားရေးလည်းမပါဘူးကိုယ့်ရဲ့အတွက်လည်းမပါဘူးဟောဒီမြို့နယ်ဟောဒီတိုင်းအတွင်းမှာရှိတဲ့လူတွေချမ်းသာဖို့ကြိုးစားနေကြတာတပွဲလုံးပေါင်းပြီးတော့ရလာတဲ့ဝတ္ထုငွေကြီးတွေနဲ့လူတွေရဲ့အသက်ကိုကယ်နေတယ်သိသွားတဲ့လူတွေလမ်းဖြောင်းပြောင်းနဲ့သုတ်တန်သွားနိုင်ဖို့ကြိုးစားပေးနေတာတတ်တာဟုတ်တယ်မို့လားယုံကြည်မှုတရားဟောဒီပုဂ္ဂိုလ်တွေအားနည်းသွားပြီဆိုရင်ဒီအဖွဲ့အစည်းကြီးဟာပြတ်သွားမှာပဲယုံကြည်မှုတရားအားဒီကောင်းတဲ့ကောင်းနေအဖွဲ့အစည်းကြီးဟာတိုးတဲ့တိုးပြီးတော့တက်သွားမှာပဲဟုတ်လားပြီးတော့ဒုတရားနာပရိသတ်တွေကလည်းအဲ့ဒီယုံကြည်မှုအခြေခံပြီးဖွဲ့ထားတဲ့ဟောဒီကရုဏာလူငယ်များရဲ့နာယီကူညီမှုအသင်းပေါ့လေဟုတ်လားဒီအသင်းကိုလည်းဒုပရိသတ်ကယုံကြည်ဖို့မလိုအပ်ဘူးလားအသင်းကိုလည်းယုံကြည်ရမယ်ဟောဒီအသင်းရဲ့လုံဆောင်ချက်တွေကိုလည်းလေ့လာပြီးရင်ဝန်းနဲ့ယုံကြည်ရမယ်
ဒီအသိရဲ့လုံဆောင်ချက်တွေဒီကောင်းတဲ့ကုသိုလ်ကံတွေဖြစ်တဲ့အတွက်ကောင်းကျိုးတွေပေးမယ်ဆိုတာကိုလည်းပြတ်သားတဲ့တရားနဲ့ယုံကြည်ရမယ်ယုံကြည်မှုအားဖြင့်စုမိလာရင်တယောက်ကိုတရားပေါင်းရင်ပြိဿရဲ့တရား1000 1000 1000သိန်းကြီးစုမိသွားတဲ့အခါဖန်ငွေတွေများလာရင်လုပ်တွေများများကြီးလုပ်လို့မရဘူးလားအဲ့ဒါအရေးကြီးတယ်ဒီတရားမှာပြိဿပြောချင်တာတရားဟာမောက်ချီနှံကြီးဆိုတဲ့စကားနဲ့သိတူတယ်ဟုတ်လားပြိဿလူတယောက်ကိုပဲဖြစ်ဖြစ်ဘုန်းကြီးတစ်ပါးကိုပဲဖြစ်ဖြစ်ကြီးညိုတယ်ဆိုရင်လည်းတရားအားကောင်းလာရင်မမြန်ဘူးလားမကြည်ညိုဘူးဆိုရင်ရောမမြန်ဘူးလားအမလီပုထုဇဉ်တရားကြောက်เสียမကောင်းဘူးလားဟမ်မနေကြကဟောလိုက်တဲ့အတွက်တရားလေးများသဘောကျသွားရင်ဒီကနေ့ညငါသွားပြီးတော့နာအောင်မယ်လို့တရားတရားတွေထပ်တန်တတ်တယ်ဒီရောက်တော့ဘုန်းကြီးကစကားကြမ်းကြမ်းတန်တန်လေးနဲ့ပေါက်တဲ့ပြပြောကြည့်ပါလားအမလီဘုန်းကြီးရဲ့မှားပါလေမနေ့ကမျက်နှာနဲ့မျက်တခြားစီပဲဆိုပြီးတော့ချက်ချင်းတရားပြတ်မသွားဘူးလားတရားဟာပြောင်းလဲလွယ်တယ်ဒီတော့အဲ့ဒီတရားတရားဟာခိုင်မြဲတဲ့တရားတရားနှလုံးသားမှာအမြဲထည့်ထားမှအလုပ်ဖြစ်တာဟုတ်ရဲ့လားတရားဓမ္မတရားတရားပြောင်းလဲသွားရင်ဟတ်တော်ကြီးကြံခဲ့တဲ့ဘုန်းကြီးတွေမရှိဘူးလားအမလီအစားတော့ကလည်းအမလီဘုံဘုံရေကိုသားလေးလိုပဲကိုမျိုးလိုပဲတပည့်တော်ကြောင်းကြီးဆောင်းအောင်မှာလူအောင်မှာ350ဆိုပြီးတော့မေစီမကိုကြီးကိုယ်တိုင်ခံခဲ့ရတာဟုတ်လား350ဝန်ကြီးနဲ့ပဲလူကိုပြည့်ပွဲလုပ်မယ်ဆိုတခါလဲရေးထားတာ350ဆိုတော့ဟုတ်လားကျုပ်ကလည်းအပိုင်ပဲပေါ့ငါကြောင်းကြီးဆောင်းရတော့မယ်ပြန်လဲသွားရော350ဘုံကြီးကဘာမှလည်းမပါဒါဆိုရင်တော့တို့မပေးသေးလို့နေမှာဒကမာကြီးတို့350ရနဲ့5သိန်းလေးတော့ရေသက်ချတာထဲမချဘူးတော့ဘယ်တော့လူမာတော့ဆိုအမလီကိုတော့ပါပါလေးပါကိုတော့တဲ့မနှက်ဖန်ကိုတော့လိုချင်သလားသပတ်ခါလိုချင်သလားဖုံးတာဆက်လိုက်ဆိုတော့ကိုကလည်းငါစီထားရင်မလုံးကြုံပါဘူးသူစီထားတာပဲကောင်းပါလေပေါ့အထင်ကြီးကြီးပြီးတော့မျောကိုးလိုက်ရတာကျောင်းကြီးတဲ့ဖောင်ဒေးရှင်းချရောဒကမာကြီးကျောင်းကတော့မနှက်ဖန်ဖောင်ဒေးရှင်းစတော့မယ်ဒီနေ့စပြီးတော့လှူလို့ရပြီဆိုတော့ဖုံးလေးမြန်မြန်ချသွားတယ်တပည့်တော်တော်ကြတော့ဖုံးပြန်ဆက်မယ်နော်တဲ့ဟာလီသံတော့ပြောင်းသွားပြီဟုတ်လားအဲ့ဒါနဲ့ဒကာကြီးတွေသွားကြအောင်ကျောင်းဒကမတွေလီသံတော့ပြော့နေတယ်အချင်းချင်းဘယ်လိုလဲမသိဘူးအလူငွေလေးပါလေသွားအလူခံကြအောင်ဆိုတော့ပြန်လာတော့လေအလူငွေအထုပ်ကြီးအပိုက်ကြီးနဲ့ပါလာတယ်ဒကာကြီးတွေခြေပြစ်လက်ပြစ်နဲ့ဘုံဘုံရေးတဲ့အခြေအနေမကောင်းဘူးစကားကြီး3ခွန်းတော့ပါလာခဲ့တယ်ဟာပြောစမ်းမအောင်ဗျာကဲပါတဲ့စကားကြီး3ခွန်းပဲနားထောင်တာပေါ့လို့လူတော့လူကျင်တယ်တဲ့ဘုန်းကြီးတွေကငယ်သေးတယ်တဲ့စောစောတော့ဘုန်းကြီးကတော်တော်ကြီးနေရကြဟုတ်လားနောက်ပြီးတော့ဘုန်းကြီးတွေကစာနဲ့တက်တယ်တဲ့ဟုတ်ပါပြီပြီးတော့ရုပ်ကလေးကလည်းရှိတယ်တဲ့လူထွက်မှဆိုလို့လူတော့ဘူးတဲ့ဟမ်စောစောတော့ဒီဘုန်းကြီးရုပ်ကသူလူတဲ့အချိန်တည်းကိုပြောတဲ့အချိန်တည်းဆိုစောစောကရုပ်ကပိုတော့မှမိုက်သေးတယ်ဟုတ်လားအဲ့ဒါတော့ပရိသတ်ကြီးဘုန်းကြီးမလူကျင်တော့ဘူးဆိုတော့စာတက်တာတွေရောငယ်တာတွေရောလူထွက်မှကြောက်တာတွေအကုန်လုံးပြောင်းသွားတတ်တယ်တရားတရားဆိုတာမခိုင်ရင်ကြောက်เสียမကောင်းဘူးလားအဲ့တော့ပရိသတ်ကြီးအဖွဲ့အစည်းတစ်ခုအာရုံပြုတဲ့အခါမှာလုပ်ငန်းရဲ့စွမ်းဆောင်ချက်ကိုပဲကြည့်ပါဟုတ်လားဒီထဲမှာဥဆောင်နေတဲ့လူတွေဟာကိုယ်နဲ့လူတဘာဝအတိုင်းလူတိုင်းဟာကိုယ်နဲ့တဲ့တဲ့လူတွေဟုတ်ချင်းမှလည်းဟုတ်တယ်ကိုကြည့်ရတဲ့လူတွေဟုတ်ချင်းမှလည်းဟုတ်မယ်ကြည့်မရတဲ့လူတွေမပါနိုင်ဘူးလားပါနိုင်တယ်သို့တော်ပြိဿကြည့်မရတဲ့လူကတယောက်တည်းလုပ်နေတာမဟုတ်အဖွဲ့စည်းကမ်းနဲ့လုပ်နေတာအတွက်ဖြစ်တဲ့အတွက်သူ့တယောက်တည်းသွားကြည့်ရင်ကိုယ်ဌာနကမြောက်ပါမှာလားအဲ့ဒါတရားဆိုတာအဲ့ဒါပဲပညာပါတဲ့အဲ့တော့တခါတလေများပြိဿပုထုဇဉ်သဘာဝကြီးရတယ်တခါလဲတရားပွဲကြရင်တော့လှူအောင်မှာဒီညတော့လှူလိုက်အောင်မယ်ဆိုထဲလာတာပဲအလူကဌာနများကိုယ်နဲ့မကြိုက်တဲ့ကိုယ်နဲ့ကြည့်မရတဲ့လူတွေများဆုံးပြီဆိုရင်ပြိဿလှူသေးရလားမနေ့ဒီခွက်တွေမြင်မှမလူတော့ဘူးဆိုပြန်လာတာလည်းရှိတယ်ဟုတ်လားအဲ့တော့ပြိဿအဲ့ဒါမျိုးမကြည့်ရဘူးအဖွဲ့အစည်းရဲ့လုပ်ငန်းကိုကြည့်ရတယ်ဟုတ်တယ်မို့လားတရားဆိုတာအဲ့ဒါပဲအဲ့ဒီတရားမခိုင်ဘူးဆိုရင်ပြိဿချက်ချင်းပြတ်တာပဲအာလုံးသောဒုဒကာဓမ္မပေါင်းသူတော်ကောင်းတွေရဲ့နှလုံးသားထဲမှာယုံကြည်မှုဆိုတဲ့သတ္တတရားမရှိနာဘူးမရှိတော့ဘူးအာကြသွားပြီဆိုရင်လူမဲဆိုတာတွေကလည်းနှောင့်နှေးပြီးတော့ပျက်စီးသွားတတ်တယ်သီလဆောက်တည်မယ်ဆိုတာတွေကလည်းမဆောက်တည်ပဲနဲ့နေ့ညညရွှေ့သွားတတ်တယ်ဘာဝနာတရားပွားများမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့မြန်မြန်ကြီးနဲ့ပျက်စီးလို့ပျောက်ကွယ်တတ်ပါတယ်ဒါကြောင့်ဒုဒကာဓမ္မတွေရဲ့နှလုံးသားမှာအမြင်ထည့်ထားရမှာဘာထည့်မလဲသဒ္ဒါတရားကိုထည့်ထားဟုတ်လား
တရားတရားမခိုင်ဘူးဆိုရင်ဉာဏ်ဉာဏ်ကြီးပျက်စီးတတ်တယ်ဒါနပြုဖို့လွယ်ပါမလားထပ်တန်လာတဲ့အခါကျတော့မမြန်ဘူးလားသီလဆောက်တည်ဖို့လွယ်ပါမလားထပ်တန်တဲ့တရားတရားလေးရှိတော့ဖြုတ်ဖြုတ်နဲ့တခါတည်းထမသွားဘူးလားအဲ့ဒါကြောင့်ပြိဿကိုပြန်ဆန်းစစ်အမြဲတမ်းဆန်းစစ်ဘုရားရှိခိုးခြင်းနဲ့ပြင်းလာပြီတရားအားကြနေပြီဒါနပြုခြင်းနဲ့နေ့ရွှေညရွှေရှိလာပြီတရားအားတွေနေနေပြီသီလတွေစောင့်တည်ခြင်းနဲ့တရားတွေနာခြင်းနဲ့မနက်ဖြန်တစ်ပတ်ခါမှဒီဘုန်းကြီးမှနောက်ဘုန်းကြီးမှနဲ့ရွှေ့လာပြီဆိုရင်အဲ့ဒါကိုတရားတရားအားနေနေပြီဆိုတာသိပြီးတော့အဲ့ဒီတရားတရားကိုအားကောင်းအောင်မောင်းတင်ပေးရတယ်ဟုတ်လားတရားတရားအားနေသွားရင်ဒါနသီလဘာဝနာလုပ်ငန်းတွေလည်းနှိကွေးသွားတတ်ပါတယ်လူမှုရေးအကျိုးတွေကိုပြုနေတာတွေကိုလည်းမမြင်မဲနဲ့ရှိတတ်ပါတယ်သာသနာအကျိုးပြုနေတာတွေကိုလည်းမျက်ွယ်ပြုပြီးတော့မသိချင်အောင်ဆောင်တတ်ပါတယ်အားလုံးသောဒုဒကဓမ္မပေါင်းသူတော်ကောင်းတွေရဲ့နှလုံးသားမှာတတ္တတရားသာခိုင်ခိုင်မြဲမြဲနဲ့ရှိကြမယ်ဆိုရင်ဟောဒီကရုဏာအသင်းလည်းပဲနာယီကုညီမှုအသင်းလည်းပဲတိုးတက်စီပင်လာပါလိမ့်မယ်အလို့ကိုဝမ်းသာပါတယ်ကြားရတယ်ဟုတ်လားတခုပြီးတခုအခုနာယီကနေပြီးတော့တာယီအထိတစ်ဖြည်းဖြည်းရောက်သွားအောင်ပါဟုတ်လားဒီတော့အဲ့ဒီအဖွဲ့အစည်းကြီးကိုပတ်ပိုးပေးသမ်းပါတဲ့ခိုင်မာအောင်တောင့်တင်းအောင်ဖန်ငွေတွေတိုးတဲ့တိုးအောင်တခုပြီးတခုလုပ်ငန်းတွေအကောင့်ထဲပေါ်လာအောင်ပြိဿရဲ့အားလုံးသောဒီဓမ္မဆွေတော်မျိုးတော်တွေကတရားတစ်ပွဲမှာတညမှာတယောက်100ပဲလှူပါနေပါမလားအခု100မကဘူးမို့လားအဲ့လိုလုပ်ပါဟုတ်လားဒီတော့ဒုပရိသတ်တရားဟာဘယ်အထိပို့မလဲဆိုရင်နိဗ္ဗာန်အထိရောမပို့နိုင်ဘူးလားအဲ့ဒီတရားအားကျသွားပြီဆိုရင်ငရဲအထိမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါကြောင့်တရားသောဘာသာဝင်တွေရဲ့တရားနဲ့မတူညီကြပါစေနဲ့မိမိတို့ယုံကြည်တဲ့တရားတရားတွေဘုရားတရားသံဃာယရဏမြတ်သုံးပါးနဲ့ကံရဲ့အကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သတ္တတရားဖြစ်ပါစေငါပြုတဲ့ကုသိုလ်ကံငါကိုဒီဘဝသံဃာနှစ်ဖြာလုံးမှာကောင်းကျိုးတွေပေးမှလို့ပြတ်သားတဲ့ယုံကြည်မှုတတ္တတရားရှိကြပါစေနော်ဘောဓိဝဗုဒ္ဓသိလို့ရင်နဲ့မေးလျှောက်လာညာဩနတာသတ္တဘုရားတရားသံဃာယရဏမြတ်သုံးပါးနဲ့ကံရဲ့အကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သတ္တတရားသည်ပฏิထိတာသေတို့ရဲ့နှလုံးသားထဲမှာအမြဲတမ်းတည်နေရင်ဖြင့်သာဓုအကောင်းဆုံးဖြစ်ပါပေ၏ဣတိသောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗျာကာတိနတ္တမေလျှောက်တဲ့ဒုတိယမေခွန်းကိုဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါပေသတည်းကဲအားလုံးသောဒုဒကဓမ္မပေါင်းသူတော်ကောင်းတွေအမြဲတမ်းနှလုံးသားထဲမှာထင်ထားရမယ့်တရားဘာလဲလို့မေးရင်ဖြေကြည့်ပါ။အိုတဲ့တရားကောင်းတဲ့တရားဘာလဲလို့မေးရင်ဖြေကြည့်ပါ။သီလတရားတဲ့ကဲဗတ္တချက်ပြီးသွားပြီလေ။တဏှာရင်လည်းခွဲကြော်လာပြီ။တဏှာမိနစ်40လောက်ဖြစ်လာပြီ။တော်ရတော့မလား။ဗတ္တချက်ကြံနေတယ်။ဟောရအောင်ပါလား။နှစ်ချက်ကပြိဿရဲ့ဒီလိုပဲတဏှာကြီးခွဲထက်ကြတော့တရား3နိုင်လောက်ဖြစ်သွားဘယ်နဲ့လုံးရပါတယ်အသံလေးကညှိကွေးလိုက်တာဟမ်နည်းနည်းတော့ကြောက်သွားပြီဟမ်သူပြိဿပြုတ်တစ်ခါကြာရင်ကျုပ်ကိုလေလူတွေကအကဲမသိတဲ့အခါကျဟောပါဖေဟောပါဖေနဲ့ဒီကဘုန်းကြီးကလည်းပရိသတ်တာများမယ်ဆိုတော့ရေတော်တော့မှမသိဘူးဟောချင်နေတာဟုတ်လားဟမ်ကိုတော့တရားရှိတဲ့ဘုန်းကြီးတစ်ပါးအကြောင်းကြားမှုတယ်မဟုတ်လားဟမ်ဘုန်းကြီးတစ်ပါးတရားရှိလိုက်တာပရိသတ်ကြီးတခါလေပရိသတ်တွေအကုန်လုံးပြန်သွားပြီဒကမာကြီးတရားအောင်တိုင်လေးပြီးပြီးတော့ငုတ်တုတ်လေးထိုင်ပြီးကျမ်းနေကြတော့အမလီဘုန်းကြီးကမျက်စိဖွင့်ကြတော့ဟာအကုန်ပြန်သွားရပြီ။အော်ကျုပ်ကပရိသတ်ရှိသေးတယ်မလို့ဟောနေတာဟုတ်လား။ဒကမာကြီးတယောက်ပဲအာသာနေပဲကျုပ်တရားကိုဒကမာကြီးတယောက်ပဲလေးလေးနက်နက်ကြီးညိုပြီးနာတာပေါ့။ဒကမာကြီးတရားတော်တော်ကြိုက်လို့တယောက်တည်းနေခဲ့တာလားဆိုဒကမာကြီးကပြန်ပြောတယ်မဟုတ်ဘူးဗျာတဲ့ကိုတော်ထိုင်နေတဲ့ပလင်မောကအခင်းလေးကတပိတော်တပတ်လေးမို့လို့ယူမလို့စောင့်နေတာ။တပိတော့တပတ်လေးယူခြင်းလို့စောင့်နေတာခုလည်းမလေးတဲ့
မင်းအောက်ပြန်ကြည့်ရတယ်ခုနအဘာရန်ခင်းထားတယ်လည်းမသိဘူးကျုပ်ကဟောရင်တရားရှိတတ်တယ်ဒါကြောင့်ကိုသိလို့ပြိဥထားတာဟုတ်လားဒါတော့ပြိသက်ကတော့ဟောလို့မပြောဘူးလားပြောရင်တော့ဟောမှာပဲပြောလို့ဟောတာလားဟောလို့ပြောတာဟမ်မကွေးမျိုးနယ်ထဲမှာကျုပ်တငယ်ချင်းပြောဘူးလေဘုန်းကြီးတစ်ပါးရှိတယ်ခင်ဗျားတို့ရှားဘူးလားမသိဘူးအဲ့ဒီဘုန်းကြီးကလေတရားမဟောတတ်ဘူးဒါပေမဲ့ကျောင်းထိုင်ဘုန်းကြီးဟုတ်လားအဲ့တော့ကျောင်းထိုင်ဘုန်းကြီးတရားမဟောတတ်တော့သူ့ရွာဘောဘကတကာကြီးကကျုပ်တို့နားနေတဲ့ဘုံမှုလို့ပေါ့ဗျာဟာကိုင်းအောင်တော့သူ့ကျုပ်တို့ဘုံမှုလို့ခေါ်တာပဲဘာဖြစ်လို့လဲတော့မသိဘူးဟုတ်လားအဲ့တော့ဘောဘကတကာကြီးကစိတ်တွေတိုးပြီးတော့အလူငွေတော့ရအောင်ရှာလဲရတာကွာတရားမွေးကြတော့သူများဘုန်းကြီးကပဲသေးတယ်သွားတယ်ငါစိတ်ဆင်းရဲလိုက်တာလေတကာကြီးကကိုဘုန်းကြီးကိုမကျင်နိုင်ဘူးတနေ့ကျတော့ကျတို့အညာလူဆိုတခါခါကျရင်မန္တက်နောက်မှာကလကတန်ခါစင်မှာမန္တက်မပါဘူးကလကလေးပဲပါဟုတ်လားအဲ့တော့ဒကာကြီးကမတိုင်ပင်မဲနဲ့ထားအောင်ဒီကနေ့ရောဖြင့်ကျွန်တော်တို့ရဆရာတော်ကိုယ်တိုင်ဒီစက်ချတရားဟောကြားပါလိမ့်မယ်ခင်ဗျာဆိုအာရပါရအော်ထဲနေတာဟာတန်ခါစင်မှာဘုန်းကြီးကချွေးတယ်ဟာဒကာကြီးကလည်းဘာမှမပြောတာပဲနဲ့ကွာတခါလေထားကြည်ညာလိုက်ပြီဆိုပြီးကြောက်ဆက်နဲ့တန်ခါစင်နောက်ကိုမှီမလို့တဖြည်းဖြည်းဆုပ်သွားတာနောက်မှလည်းမန္တက်ကာထားတာမဟုတ်ဘူးကလကာပဲကာတော့ဘုံလို့ကလကာရဲ့ခါပြုတ်ကြဟုတ်လားဖုန်လေးတစ်လုံးလုံးချွေးတစ်လုံးလုံးဟာကွာဆိုဆက်နဲ့တခါတည်းကြောင်းပြန်ပြေးတာကြောင်းရောက်တော့မှဘုန်းကြီးကလည်းတန်ဝင်ရရင်ဩငါလည်းငါပဲတခါလေးလည်းစေတနာပြတ်ပြီဟောငါကြောင်းတိုင်းဘုန်းကြီးဖြစ်တရားမှဟောမှမဟောပဲနဲ့ဆိုတော့ဘုန်းကြီးကနေစိတ်ထဲမှာသတိရငါတရားကျက်တော့မယ်မဖြစ်ဘူးဆိုပြီးတော့အာရပါရနဲ့သုတ်တန်တွေတစ်ခုပြီးတစ်ခုကျက်နေတာတရားတော်ရလာတယ်ပြည့်နေတဲ့အလူကတလူမှမရှိတော့တရားလည်းဟောကျင်လာတယ်အဲ့ဒီနေ့ကျတော့ဒကာကြီးကခုနကဒကာကြီးပဲကိုတော်နဲ့တော့မတွေ့တာကြာပြီးကြောင်းသွားအောင်ပါပဲဆိုမနေ့7 နာရီ9 နာရီအချိုးဝဲအမီးဝဲလေးကန်ပြီးတော့ကြောင်းလာဘုန်းကြီးကရက်တောင်ကြီးကန်ပြီးတော့ဟာဝမ်းသာလိုက်တာဒကာကြီးဟာတရားတွေကရနေပြီတရားနာမဲ့လူကမရှိဘူးကျုပ်ကတရားဟောကျင်နေတာဗျာဆိုတော့တခါမှမဟုတ်ဘူးတဲ့ဘုန်းကြီးဆိုဒကာကြီးကလည်း challenge ခေါ်တယ်ကိုတော့ဟောစားမှငါရတာပေါ့ပြိဿရဲ့အမီးတပွဲနဲ့ဟောလိုက်တာမနေ့7 နာရီထိုးသွားတရားမသိနေဘူးဟုတ်လားဟာဒကာကြီးကကြည့်ပြီးဟာကိုတော့တကယ်လုံနေပါလားမတတ်နိုင်ဘူးငါလည်းတော့ညောင်းပြီး3 နာရီလောက်ရှိနေပြီကဲဒီတော့သူလည်းပဲဆွမ်းစားကနေပြီးတော့ဒီအချိန်လေးကတော့အချိန်ကြီးပေးတယ်ရှောက်လို့ကောင်းတယ်ကိုတော့7 နာရီထိုးပြီးဖုံပြီးတော့ကိုတော့လည်းမောလာပြီးတပည့်တော်လည်းပြန်တော့မယ်ဆိုတော့ဘုန်းကြီးကဟောကျင်နေတဲ့ဘုန်းကြီးဆိုတော့ဒကာကြီးတဲ့ဆွမ်းမစားရရင်နေပါစီတရားသာဟောရကျုပ်ကဟောမှထိုင်အောင်ဆိုတခါတည်းဆက်ပြီးတော့ဟောလိုက်ကြတာပြိဿမွန်းလွဲသွားပြီဘုန်းကြီးလည်းမွန်းလွဲပြီးတော့ဆွမ်းမသားရရေမတော့ရအမောတွေဖောင်းဒကာကြီးကကြည့်ဟမ်သူလည်းတော်တော်ဟိုက်နေပြီငါလည်းပဲတော်တော်ပူးနေပြီညောင်းနေပြီမျက်စိသာမေးသွားရင်တော့ထပြေးပဲတာပြင်ထားဟုတ်လားတခါတည်းတခါအချိန်လေးကြည့်ပြီးတော့ချောင်းတယ်ဘုန်းကြီးကရေကံသမယဘဂဝါသောထင်ယံဝေရတိအမောဖောက်လာတဲ့အချိန်ကျတော့အချိန်လေးပေးပြီဆိုတခါကြီးကပြေးလိုက်တာတခါတည်းထပြီးတော့အာရပါရပြေးတာခြေတော့ကျင်နေတာမေ့ပြီးတော့ပြိဿကြီးကြောင်းတကားမိုင်းညာလေးတော့ဟုတ်လို့ပြစ်နေတယ်ဟုတ်လားအဲ့တည်းမှာဘုန်းကြီးများတကားဟာဒကာကြီးတရားဝင်မပြီးသေးဘူးနေအောင်လို့ပလင်မောနေရက်တောင်နဲ့ဆင်းလိုက်လေကားပေါ်မှာဒကာခွေဒီစကားမပြောနိုင်ဘူးဘုန်းကြီးကလေကားထိတ်ကနေဧကံသမယဘဂဝတာဩတိယဝေရတိစေတဝနေအနာတာပိဏိကတာအာရမေသုတ်တန်တခုစပြန်ပြီဒကာကြီးကမှန်လားပါဗျာသာဓုခေါ်ပါတယ်ဗျာတော်ပါတော့ဗျာတပည့်တော်လည်းခြေတော်တွေလည်းကျင်လာပါပြီစကားတော့မပြောနိုင်တော့ဘူးဗျာဟာဒကာကြီးနာသမ်းပါအောင်လို့လေကားမှာထိုင်ပြီးတော့ဒကာလည်းခွေလေးနဲ့နာဘုန်းကြီးကလည်းလေကားထိတ်ကဟောကြာတော့သူလည်းမောကိုလည်းကျင်ဖြစ်လာတော့ဒကာကဲမတတ်နိုင်ဘူးဟာဟောကျင်လည်းဟောငါတော့ပြေးပြီဆိုလေကားအတိုင်းဆင်းပြီးတော့ပြိဿကြီးတမနလုံးညောင်းထားတဲ့ခြေတော်ကပြေးမိပြေးရပြေးတာရွာထဲဝင်သွားတဲ့လမ်းပေါက်မလိုက်ဖဲနဲ့ကြောင်းနဲ့ရေတွင်းပြက်ပဲပြေးမိရတာပြင်တယ်ဘုန်းကြီးလည်းနောက်ကနေလိုက်တခါကြီးတရားမဆုံးသေးဘူးအေယုံမေသူတိုင်းဧကံသမယရက်တော်ကြီးနဲ့လိုက်တခါလည်းရှေ့ရပြေးတဲ့ခြေတော်ကကျင်းနေတော့ဝုန်းဆိုရေတွင်းပြက်တယ်ပြုတ်ကြဟုတ်လားရေတွင်းပြက်တဲ့ကြောင်းတကာပြုတ်ကြလို့ဘုန်းကြီးကဆဲတယ်မထင်နဲ့သင်္ကန်းသေးချာပြင်ယုံပြီးတော့ရေတွင်းနှခမ်းပေါ်ထိုင်ရက်တောင်ကန်ပြီးတော့ဒကာကြီးတဲ့အဲ့ဒီလိုရေတွင်းထဲမှာကြာနေတဲ့အခါကျတော့အလုံးကိုဆင်းရဲလာပါတယ်အဲ့ဒါဒုက္ခသစ္စာဟုတ်လားသစ္စာ 4 ပါးဖွဲ့ပြီးတော့ဒီသစ္စာ 4 ပါးကိုခံရတဲ့ဒုက္ခသစ္စာကဟောဒီကိုယ်တော်ပေါ်မှာတွေ့တာမိတဲ့သမုဒယသစ္စာကြောင့်ဖြစ်ရတာဒါကြောင့်ဒီကိုယ်တော်ကသမုဒယသစ္စာအခုဖြစ်နေတဲ့ဒကာကြီးကဒုက္ခသစ္စာသစ္စာ 4 ပါးဖွဲ့ပြီးတော့တရားဆက်ဟောနေတော့လေဟိုဒကာကြီးကအောက်ကနေဆူတောင်းတယ်မှန်လားပါဗျာယရဏ 2 ပါးကေတော်မူပါဗျာယရဏ 2 ပါးကေတော်မူပါဗျာ
ဘုန်းကြီးကတရားဖြစ်ပြီဟဲ့ယရဏ3ပါးရှိတာဒါတော့တရားနာနေတာမသိဘူးလားအမလေး2ပါးပဲတောင်းပါမယ်တပါးနှိမ့်သက်နေပြီအဲ့တော့ဘုန်းကြီးကလည်းသူတရားသူဆက်ဟောမဆယ်တဲ့ကတကားလေးရည်တွေလေးနဲ့စိတ်တည်ကြီးဒုက္ခတွေရောက်နေတာမိုးလေးချုပ်လာတော့ဒကမာကြီးကစဉ်းစားတယ်အိမ်ကလူကြောင်းသွားတာမဟုတ်ရဲ့လားမကျေနပ်လို့နှခမ်းမောင်းတင်ပြီးလိုက်လာတယ်ကြောင်းထဲဝင်လိုက်တော့ရည်ရင်းချက်ပေါ်မှာဘုန်းကြီးကတခါတည်းပြင်မရက်တောင်တိုင်းဟောနေတဲ့ပုံစံနဲ့ဟောနေတဲ့ခါဟဲ့ငါကိုတော့ကြောင်ညမ်းသွားပြီလားရည်ရင်းနှခမ်းပေါ်မှာဘာတွေអော်နေပါလိမ့်မတပြေးတပြေးအနားရောက်တော့မှရည်ရင်းနဲ့ငုံကြည့်လိုက်တော့အောက်မှာကြောင်းတကဟဲအမလီမိမရဲ့ဝမ်းသာလိုက်တာငါတော့တဏီကုံဟောနေတာမပြီးသေးဘူးမင်းတစ်လှည့်တရားတောင်းပါအောင်ကွာဆိုတော့အဲ့တော့ဒကမာကြီးကသဘောပေါက်သွားပြီအဲ့တော့ဒကမာကြီးကမဟောနိုင်တော့ထင်ပြီးတော့ကိုတော့ကျောင်းတကာနဲ့ကျောင်းအောင်မှအတူတူမျက်နှာမလိုက်နဲ့တပည့်တော်နဲ့တစ်လှည့်ဟောပါအောင်ဆိုဘုန်းကြီးကဘတ်ဆိုရေထဲနှခါပြောင်းပြန်ထိုင်လိုက်ပြီးထိုင်နေဒီမှာပဲဟောကြရအောင်ဆိုအဲ့ဒီမှာသုတ်တန်ပြန်စအဲ့ကြမှာတခါလေကျောင်းတကာလည်းကုတ်ကဖတ်တက်လာတယ်ပြီးတော့လေရေတွင်းနှခမ်းပေါ်ကနေကုန်းပေါ်လည်းရောက်ရောကြောင်းကြိုက်ပြီးတော့မိမမင်းဘုန်းကြီးပေါင်းမားလိုက်တယ်လက်အုပ်မြန်မြန်ကြံဖြက်လာငါလည်းပြေးကြတော့ဒကမာကြီးလက်ဆွဲပြီးအတင်းပြေးတာဘုန်းကြီးလည်းနောက်ကလိုက်တရားမဆုံးသေးဘူးဒကာကြီးနေပါအောင်ခေါ်မရသေးဘူးလိုက်တော့ဘုန်းကြီးလည်းအတော်မောလိုက်တော့ရှေ့ကပြေးတဲ့လူပြေးနောက်ကမလိုက်နိုင်တော့ကျောင်းပေါက်ရတော့လက်ကလေးပြပြီးတော့လှမ်းမှနိုင်သေးတယ်အိမ်လိုက်ခရအောင်မလားသူလည်းပြိဿမဆိုးရင်တော့အိမ်လိုက်ခဲ့မှာနော်အိမ်လိုက်ခဲ့အောင်မလားဟမ်အခုတရားဘယ်နှချက်ပြီးသွားပြီလဲဘယ်နှချက်ကြံနေလဲအိမ်လိုက်ဟောမှပြီးတော့မှာဟမ်နတ်သားမေးတဲ့မိကုံကအစကဘယ်နှချက်ပြောထားလဲဒါဆိုရင်နတ်သားကြီးမေးလိုက်တဲ့တတိယမိကုံကိုပြန်ပြီးတော့အာယုံပြုကြမယ်ဆိုရင်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဟောဒီလောကမှာရှိကြတဲ့လူသားအလုံးအတွက်တန်ဖိုးမပြတ်နိုင်တဲ့အကောင်းဆုံးယရနာဆိုတာဘယ်လိုယရနာမျိုးပါလဲမြတ်စွာဘုရားဟုတ်ရဲ့လားဒီတော့မြတ်သားကြီးရဲ့တတိယမိဘုံကိုရှင်တော်မြတ်ဘုရားကလည်းမိန့်ကြားလိုက်ပါပြီဘောဓိဝဗုဒ္ဓသိလို့ရင်လည်းမိကြောင်းလာညာဩနတ္တာနတ်သားကြီးကိုမြတ်စွာဘုရားမဖြေခင်တို့ပရိသတ်ဒီဘက်ကပရိသတ်တွေဖြေကြည့်ပါဦးလူသားတယောက်အတွက်အကောင်းဆုံးယရနာဆိုတာဘာလဲဟမ်ယရနာမြတ်သုံးပါကဲဟိုဘက်ကအမလီတန်လိုက်တာကျုပ်ကသိပြီးသားမှလို့ဟောရတာအာနာနေတာဘောဓိဝဗုဒ္ဓသိလို့ရင်လည်းမေရှောင်လာညာဩနတ္တာပညာဟောဒီယုတ်တရားနတ်တရားကိုထိုးပေါက်ပြီးတဲ့သိလိုက်တဲ့ဝိပဿနာဉာဏ်ပညာတစ်စစ်မြင်အောင်ကျင်လိုက်လို့ရလာတဲ့မဉဏ်ဘုံဉာဏ်ပညာဆိုတဲ့ပညာတရားသည်နရဏဟောဒီလောကမှာရှိကြတဲ့လူသားအလုံးအတွက်ယရနာတန်ဖိုးမပြတ်နိုင်တဲ့အကောင်းဆုံးယရနာဖြစ်ပါပြီ။ကဲဟုတ်သေးရဲ့လားမောင်နှသားတဲ့ဟောဒီလောကမှာရှိကြတဲ့လူသားအလုံးအတွက်တန်ဖိုးမပြတ်နိုင်တဲ့အကောင်းဆုံးယရနာဆိုတာစိတ်နှကကြီးလည်းမဟုတ်ပါဘူးစိတ်လောကသိကြီးလည်းမဟုတ်ပါဘူးဆွဲရိုးတွေလက်ကောင်းတွေလက်စွပ်တွေလည်းမဟုတ်ပါဘူးတဲ့ပရိသတ်ယရနာအစ်စ်ဆိုတာဘာပါလဲအပညာနဲ့ဝိပဿနာဉာဏ်ပညာမဉ္ဇဉ်ဘုံဉာဏ်ပညာသာလည်းတကယ်ယရနာအစ်စ်ပါဒီတော့တို့ပရိသတ်နာကပန်ထားတဲ့စိတ်နှကကြီးဟာယရနာဟုတ်သေးရဲ့လားလက်ကောက်ကြီးတွေဟုတ်သေးရဲ့လားဩဒါဆိုခင်ဗျားတို့ဟာယရနာအတုတွေလားအစ်စ်တွေလားအတုတွေနဲ့မရှင်းဘူးလားအတုတွေလားအစ်စ်တွေလားနှစ်ခါမေးမဖြေတော့အာလုံးသောဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတွေကိုဟောဒီကိုယ်တော်ကတန်ရောစေအလုံးရှိသွားတဲ့အတွက်ကြောင့်အနစ်နာခံသွားပါမယ်ခောပကတယောက်လောက်လာပြီးတော့ထွေခံလေးယူပေးကြပါဟုတ်လားအနစ်နာခံပြီးတော့အတုတွေပြုတ်အကုန်သိမ်းသွားပေးမယ်တညာလုံးအစ်စ်ကိုမရမချင်းပေးမယ်ပရိသတ်ထည့်ပေးမှာချွတ်မယ်လေငကကနာကစိတ်ငကကြီးတွေချွတ်မှာစကားမပြောတော့ဘလောက်ပဲကြည့်ကြည့်စောစောကကြည့်နေတဲ့မျက်လုံးကထောင်းကပ်တာအဟုတ်မြန်တောင်းနေတာလားဟုတ်လားအဲ့တော့ပြိဿတော့တော်တော်များများလူသားတွေကအတုဖြစ်တဲ့အဲ့ဒီယရနာကြတော့အပြိုင်မစုဘူးလားတယောက်ကလက်ကောင်းလေးချင်းချင်းနဲ့
nhảy xanh xanh đi về lại tiêu cả nó phát triển ở chua mà chua là tiêu cả sinh là cái trên là cái đi đi rồi nó tiêu cả chi mua bù là cái nó cái lúa ra ăn luôn à tu của su này là xịt của su này là tu của cha đó su này tu của xịt để vợ nhà nào nhá xịt xịt để vi bắt là đi ăn của thu chỉ lại bây giờ cái đi đổ ba đi thua ra đi mua ha đi tô cả đi mana đi ha mình nên này mua làအခုကြတော့အတုတွေကြတော့အပြိုင်မစုဘူးလားစုတယ်စုလာတော့လေသူတို့ကကြွားလို့ကောင်းမလီလူကြက်ကြက်ရှုံရင်လေသူတို့မှကြွားရတာအကြောင်းလိုက်တစ်ထက်ကြီးဟုတ်လားဘုန်းကြီးကိုဥချရင်ခါတိုင်းလေးဥချလို့ရှင်မလီအမတ်တမတ်ပဲဘုံဘုံနေကောင်းရဲ့လားအမလီဘုံဘုံတို့များနေနိုင်လိုက်တာဘုံလေးတောင်မဆက်ဘူးမခွေးသွားတာတောင်လက်ဆောင်မပါဘူးဟုတ်လားတန်းစီပြီးတော့ပြောရင်ဥသုံးကြီးကဘယ်လိုပြီးသွားမှမသိလက်ကောက်များချွန်းချွန်းပြီးအောင်ဝစ်လာတဲ့နေ့ကျရင်လေတတိပဋ္ဌာန်မှလေးနဲ့တခါချင်းချင်းပြီးတော့မှတခါချင်းဟာလားတခါလေလက်ကိုဖြည်းဖြည်းလေးချချွန်းတယ်လေးတခါနောက်တခါလာပြီးချင်းဘုန်းကြီးကကြည့်ပြီးတော့ဆုမပေးနိုင်ဘူးကတော့အများကြီးကွာမကြောင်းဆောင်တဲ့အထက်မှာဘိလက်မြေဘိုးလေးကျွင်းဘလောက်ကောင်းလိုက်မလဲဟုတ်လားနေတိုင်းဘုန်းကြီးကလောဘတက်အောင်လာလုပ်တာဟုတ်လားအဲ့တော့ပြိဿအတုနဲ့ကြရင်မပြောဘူးလားစဉ်းစားတော့အဲ့ဒီလောကီစိန်တွေရွှေတွေငွေတွေယရနာတွေကိုစုပါမစုရဘူးမို့အဲ့ဒါတွေကိုတန်ဖိုးထားတယ်လို့များယုတ်တရားနံတရားမှာရှုမှတ်တဲ့ဝိပဿနာတရားလေးကိုဝိပဿနာဉာဏ်လေးကိုများရအောင်စုလိုက်မယ်ဆိုရင်တန်ဖိုးဟာမြင့်တဲ့မြင့်မသွားဘူးအဲ့ဒါမှယရနာအစစ်ဟုတ်လားဟောဒီစိန်တွေရွှေတွေငွေတွေအလုံးသောယရနာလို့သတ်မှတ်ထားတဲ့အရာအလုံးကတော့သေသွားရင်ကြံခဲ့တဲ့လူတွေအကုန်လုံးအမွေခွဲပြီးတော့လူရက်သုံးဆွဲကြမှာဒီစိတ်တွေရွှေတွေငွေတွေအရင်ပြုပြီးတော့ဒါနဆိုတဲ့အနှစ်သီလဆိုတဲ့အနှစ်အဲ့ဒီထဲမှာယုတ်တရားနံတရားကိုဝိပဿနာရှုပွားလိုက်တဲ့ဘာဝနာအနှစ်ဆိုတဲ့ဝိပဿနာဉာဏ်ပညာများရသွားရင်တို့ပရိသတ်ဒီဘဝကနေဟိုဘဝကူနိဗ္ဗာန်မရောက်သေးရင်တော့မှအပေတကားတော့ပိတ်မသွားဘူးလားအေးဒါကြောင့်တို့ပရိသတ်အတုတွေပဲစုမနေနဲ့အစစ်ကလေးကိုလည်းအချိန်ပေးကြအောင်ဟုတ်လားဒါရောအလုံးသောဒုဒကဓမ္မပေါင်းသူတော်ကောင်းတွေဝိပဿနာတရားတွေရှုမှတ်ပွားများမှသာလျှင်ဒါနသီလဘာဝနာကျော်သွားတဲ့အတွက်နန်းဆုံးကုသိုလ်ကိုပြုရာရောက်ပါတယ်နိဗ္ဗာန်ကိုဒါနတစ်ခုတည်းနဲ့သွားလို့ရပါမလားမပိုင်ရောပြီးပါမလားသီလလေးနဲ့ရောသွားလို့ရပါမလားမပိုင်ရောဒီတော့နိဗ္ဗာန်ကိုသွားခြင်းဘယ်အထိသွားရမလဲဘာဝနာတရားအထိသွားရမယ်ဟုတ်လားယုတ်တရားနံတရားမှာမိမိကိုယ်တိုင်ရှုပွားလိုက်သမှာဥစဉ်တို့ကတော့ဘာသတိပဋ္ဌာန်နဲ့ပေးတာဆိုတော့မူလကမ္မထံဖောင်းတယ်ဝမ်းပိုက်ကြီးဖောင်းတော့ဖောင်းတယ်ပိန်တော့ပိန်တယ်ဆိုပြီးတော့သမာဓိကိုဝမ်းပိုက်မှာထူထောင်တဲ့နည်းနဲ့ပေးခဲ့တာဆိုတော့ရှိကလည်းဖြူစရာတော်လည်းဟောသွားပြီတွန်တေးဆိုအောင်လည်းဟောသွားပြီဆိုတော့တွန်တေးဥိတကလည်းဟောသွားပြီဆိုတော့ဟုတ်လားပရိသတ်ရေကဲတော်တော်များများတော့တတိပဋ္ဌာန်တရားနာပြီးပြီမို့လားနာပြီးတော့ပရိသတ်အိမ်ရောက်ပြစ်ထားရင်တော့အဆင်ပြေပါမလားကလေးတယောက်စာတင်လိုက်တယ်အိမ်ရောက်အဲ့ဒီစာကိုစင်ပေါ်တင်ထားရင်စာရပါမလားဘာလို့ရမလဲဝိပဿနာတရားနာသွားတယ်ခန္ဓာပေါ်မှာလက်တွေ့မရှုပွားရင်တရားတွေ့ပါမလားအေးအဲ့ဒါလေးနဲ့လောက်ကြအောင်ဟုတ်လားဒါကြောင့်ယတနာလို့ပြောလိုက်ရင်လူတော်တော်များများကဘုရားတရားသံဃာပါဘုရားဟာသီလသမာဓိပညာပါဘုရားဟာမေတ္တာတရားပါဘုရားနဲ့အကုန်ပြောနေတာတကယ်ယတနာအစစ်ဆိုတာဘယ်မှာရှိလဲတရားကြရင်ဘယ်မှာတွေ့လဲအဲ့ဒီကူမှာဘယ်နှခါရှာပြီးပြီလဲဘာတွေရှာနေလဲတပည့်တော်တို့အရှင်ဘုရားတို့ဟောနေတာလေ၄နှစ်ပြည့်ခဲ့ပါပြီဟောရင်နဲ့နာကြပြီးတော့မှတ်လိုက်တာမနေ့ကတရားတွေအကုန်လုံးပြန်ပြီးရင်အမတွေစီနာဖို့တလုံးသာအလွတ်ကျက်ထားပါတယ်တနေ့လုံးတွေ့တဲ့လူအကုန်လုံးကဘုံဘုံအမတွေစီနာဖို့ကတော့မိုက်သလားမမေးနဲ့သွားမပြောနဲ့ပါချခံရအောင်မလို့လားအဲ့တော့ပြိဿရေမှတ်စရာရှိတာတွေကိုတန်ဖိုးရှိတာတွေလည်းကြံအောင်မှတ်ပါဟုတ်လားဝိပဿနာဉာဏ်ဆိုတာဘယ်ဟာရှု၍ဖြစ်သနည်းဆွဲလန်းနိုင်ရာငါခန္ဓာမှန်စွာရှု၍ဖြစ်သည်ဟုတ်တယ်မို့လားဒီတော့ဝိပဿနာဉာဏ်ပညာလို့ပြောလိုက်ရင်ခက်ခဲတဲ့တရားကြီးကြောက်စရာကြီးလို့အောက်မေ့မနေနဲ့တရားရှာရင်ဘယ်မှာတွေ့
ဒီခန္ဓာမှာပဲပြိဿရဲ့အဖြစ်အပျက်အကြောင်းအကျိုးကိုသိပြီးတော့စူးစူးစိုက်ဆိုင်နဲ့ကိုယ်အမူအရာဖြစ်တိုင်းမှာတတိနဲ့သိအောင်ရှုစိတ်ထဲမှာတွေးတိုင်းကြံတိုင်းမှာတတိနဲ့သိအောင်ရှုဝေဒနာပူတာအေးတာနာတာကျင်တာကြိုက်တာတွေပေါ်လာရင်တတိနဲ့သိအောင်ရှုဟောပြိဿသဘာဝတရားတွေကိုသဘာဝအတိုင်းမြင်သဘာဝအတိုင်းမြင်အောင်ရှုလိုက်ရင်တတိပဋ္ဌာန်ရှုွက်ပြီးပါမနေဘူးလားကဲတို့ပြိဿစောစောကထိုင်တာနဲ့အခုထိုင်တာအရသာတူသေးလားအခုဘာဖြစ်လာလဲဟောညောင်းလာပြီညောင်းရင်တော်ပြီပေါ့ဗျာဟုတ်လားတပြေးတပြေးနဲ့တရားလေးကအချိန်ကြာလာရင်နားတဲ့ပုဂ္ဂိုလ်တွေကမျက်လုံးလေးဖေးကမိကနဲ့ခါလေးကုန်းပြီးတော့နာတတ်တယ်ဟုတ်လားတချို့ကမလီဘုန်းကြီးကိုတော်တော်ကြီးညိုလွန်းလို့ခါလေးဝတ်ပြီးတော့နားနေတဲ့ပုံစံအမှန်ကတော့အဲ့ဒါဝတ်နာဆိုတာအဲ့ဒါအစ်စ်ပဲဟုတ်တယ်မလားဘုန်းကြီးကိုကြီးညိုလို့သူမနေနိုင်တော့ဘူးခါလည်းကြိုင်လာပြီးမျက်လုံးကလည်းမေးလာပြီးတော့ဟိုးပြီးတော့အမေဘုန်းကြီးကိုကြီးညိုတဲ့ပုံစံအမှန်ကတော့အဲ့ဒါဝတ်နာဟုတ်လားတချို့ကြတော့ဝတ်နာကတော့သိမဟုတ်ဘူးအာနာပါနာနဲ့ရှိတဲ့ထိုင်းနေတော့ဟုတ်လားဟိုဘက်ကိုကန်လိုက်တော့မှရှိတယ်နော်ဒီနေ့လေဟုတ်လားဒီဘက်ကိုကန်လိုက်ဟိုပါဟဲ့ပြီးမပြီးနိုင်ဘူးဟုတ်လားအဲ့ဟိုဘက်ကန်လိုက်ဒီဘက်ကန်လိုက်အဲ့ဒါကန်နာလို့ခေါ်တယ်ဟုတ်တယ်မလားတချို့ကြတော့ပြိဿရေဝတ်နာနဲ့ကန်နာနဲ့မရဘူးသူကကုတ်နာပါသေးတယ်ဟုတ်လားညောင်းကလည်းညောင်းလိုက်ဘုန်းကြီးကြီးလိုက်မပြီးနိုင်တော့မျက်စောင်းလို့ရောကိုလည်းဟိုဘက်လည်းဟိုဘက်ဒီဘက်ကိုလည်းဟုတ်လားကိုလည်းကြာရမရတော့ဟိုကုတ်လည်းပဲကုတ်လိုက်ဒူးကုတ်လိုက်ခြေသလုံးကုတ်လိုက်နဲ့ကုတ်နေတယ်ကုတ်နာသမားလည်းပါသေးတယ်ဟုတ်လားအဲ့ဒီထဲမှာဝမ်းနေစရာအကောင်းဆုံးကကာလနာတဲ့ကာလနာဆိုသိလားဟောဒီတရားဟောတဲ့ကာလကြောင့်ပေါ်လာတဲ့အကျံတရားကရှည်လာပြီဘုန်းကြီးကလည်းမပြီးနိုင်ဟုတ်လားပြန်ကလည်းပြန်နေပြီဒီတော့မလုပ်တယ်ပရိသတ်အစွန်နာထွက်ထားမှကာမောင်းရင်ငါနေရာကုန်းရမှာအဲ့ဒါဘာလို့လဲမအောင်နိုင်တော့တဲ့ပုံစံနဲ့ဟုတ်လားကာလနာတခါလေကုန်းကုန်းကွာကွာနဲ့ထွက်သွားပြန်မလာတော့အဲ့ဒါကာလနာလို့ခေါ်တယ်ဟုတ်လားတော့ကာလနာဒီနေ့တော့သိမတွေ့သေးဘူးမနေ့က2ယောက်3ယောက်တွေ့ဟုတ်လားဒါကြောင့်ပြိဿအခုဝိပဿနာဉာဏ်ပညာရှာဖို့ရန်အတွက်ထဲမှာဝေဒနာကိုမေးကျင်လို့ပါသောသောကထိုင်တဲ့အရာသာနဲ့အခုအရာသာတူသေးရဲ့လားပူမလာဘူးလားကြိုက်မလာဘူးလားကဲဒါကတရားပွဲမှာတရားထိုင်တာပဲရှိသေးတယ်နော်တရားကိုထိုင်ပြီးတော့နာတာပဲရှိသေးတယ်ဝိပဿနာရှုလိုက်ရင်15မိနစ်ဆိုအဲ့ဒီဝေဒနာတွေကရောက်လာပြီဒီတော့ဒုပရိသတ်အိမ်မှာဇက်ကားကြည့်ရင်တစ်ခါနှစ်ခါသုံးခါတစ်ခါတလေအစဉ်ပြေ2နာရီ3နာရီထိုင်ကြည့်တယ်ပူလားကြိုက်လားပြီးတော့မှမကြောက်ဘူးလားအမလီဒီမင်းသားလေးတော့ပြီးသွားရင်သနာစရာကောင်းလိုက်တာဘာမှဖြစ်မလဲမသိဘူးလက်ကလေးတစ်ခါကချင်းလေးကပူတာလည်းမသိဘူးအေးတာလည်းမသိဘူးကြိုက်တာလည်းမသိဘူးဟုတ်တယ်မဟုတ်လားအခုဘာလို့သိတာလဲဆိုရင်တရားနာလို့သိတာဟုတ်လားအာယုန်တွေကတရားကိုသွားတဲ့စိတ်တွေနေလာတဲ့ခန္ဓာပေါ်မှာသိအောင်တတိနဲ့ရှုမှတ်လာတတ်တယ်ဟောဒီလိုတရားနာတဲ့အချိန်မှတော့မှပူရာနာတာကြိုက်တာခဲတာတွေသိလာပြီဆိုရင်တရားရှုမှတ်လာပြီဆိုရင်ယုတ်တရားနတ်တရားရဲ့စက္ကမချာဖြစ်လိုက်ပေါ်လိုက်ခြုံငင်းလိုက်ဆိုတဲ့သဘောတွေဒုပရိသဉာဏ်မျက်စိနဲ့တဲ့တွေ့မှာဟုတ်လားအဲ့ဒီအဖြစ်အပျက်အကြောင်းအကျိုးကိုသိမှဒီအပေါ်မှာတွေ့တာနေတဲ့လောဘဒေါသမောဟမာနတွေကြဆင်းပြီးတော့ဝိပဿနာဉာဏ်ပညာကနေတဆင့်ကျော်ပြီးတော့မဉ္ဇဉ်ဘုံညာတိုင်အောင်ရောက်သွားရင်ပရိသတ်ဤအစင်းမြင်တဲ့ယရဏဧကံစင်စစ်ရကြမှာပါဟုတ်လားဒါကြောင့်ဘောဓိဝဗုဒ္ဓသိလို့ရင်းနဲ့မိရှောင်းလာညာဩနတာပညာယုတ်တရားနတ်တရားမှာရှုပွားလို့ရလာတဲ့ဝိပဿနာဉာဏ်ပညာတသိမြင်အောင်ကျင့်လိုက်နေရလာတဲ့မဉ္ဇဉ်ဘုံဉာဏ်ပညာဆိုတဲ့ပညာတရားသည်နရဏဟောဒီလောကမှာရှိကြတဲ့လူသားအလုံးအတွက်ယရဏတံဘုမပြတ်နိုင်တဲ့ယရဏစင်စစ်ဧကံဖြစ်ပါ၏ဣတိသောဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ညာကတိနတမေလျှောက်တဲ့တတိယမေခွန်းကိုသုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါပေသတည်းပရိသတ်၏နှလုံးသားထဲမှာအမြဲတမ်းထည့်ထားရင်ကောင်းတဲ့တရားကဘာလဲလို့မေးရင်ဘာတရားလဲကြားရတဲ့ဖောက်မေးကြည့်တာဟုတ်လားဒါဆိုရင်ပရိသတ်နတ်သားကြီးရဲ့မိဘဘယ်နှချက်ကြံတော့လဲ
မလီပြောစရာကောင်းလိုက်တာဇတ်သိန်းကရောက်တော့မယ်ဟုတ်လားဘုရားကြီးတော်မူသောမြတ်စွာဘုရားဟောဒီလောကမှာရှိနေတဲ့သခိုးတွေမခိုးနိုင်တဲ့အကောင်းဆုံးဥစ္စာဆိုတာဘယ်လိုဥစ္စာပါလဲမိန်ကြတော်မူပါနတ်သားကြီးကမမေးဘူးလားအာယောနတ်သားကြီးရဲ့နံပါတ်၄မိကုံးကိုရှင်တော်မြတ်ဘုရားကဖြေချလိုက်ပါပြီရှင်တော်မြတ်ဘုရားမဖြေချခင်တို့ပရိသတ်ကိုမေးပါရစေအောင်သခိုးမခိုးနိုင်တဲ့ဥစ္စာဘာပါလိမ့်လို့မေးရင်သခိုးမခိုးနိုင်တဲ့ဥစ္စာဒီဘက်ကတက္ကမကြီးဖြေဖို့မဖြေဘူးဖြေအောင်နားထောင်အောင်ရည်ပဲနေကြတော့ဖြေပါကြဲကြဲလေးသခိုးမခိုးနိုင်တဲ့ဥစ္စာတို့ပရိသတ်တော်သေးတယ်ဟုတ်လားဒီဘက်ကအားပေးသွားတယ်ဟုတ်လားဟမ်ကျုပ်ဒီတရားလှိုင်းသားရမှာဟောဘူးလေလှိုင်းသားရမှာဟောတော့တကားတယောက်ကလေသူကလည်းမူးနေပုံရတယ်ဒီလိုပြင်ဟိုလိုထောက်မှသူ့ကိုမမြင်အောင်ဘာမှမမေ့ရသေးဘူးဟုတ်ပါရဲ့ဗျမှန်ပါပါဗျငါတကားနဲ့ငါလည်းတော့ဟုတ်နေပြီလို့ကျတော့စိတ်လည်းမတူရင်ဘူးတရားဟောတဲ့ဘုန်းကြီးစိတ်တူလို့လည်းမဖြစ်ဘူးဆိုတော့မြင်တယ်ကျတော့သူအိပ်ပျော်သွားပုံရတယ်နောက်လေးကုန်းနေသူမဖြေတော့ကျုပ်ကလည်းနောက်ဆုံးပြီးကန်ပြီဆိုပဲတာနေတယ်ပေါ့ပရိသတ်ရေသခိုးမခိုးနိုင်တဲ့ဥစ္စာဆိုတာဘယ်လိုဥစ္စာပါလဲဖြေကြပါအောင်လို့မိကောတော့မဆုံးဘူး तू ကနိုးနေတာဆိုကြံတဲ့လူမပြသေးဘူးရာဝင်အိုးကြီးပါဗျာဆိုတာဟာဟွာပြီလို့ငါတကတော့နိုးလာပြီနှောက်ပြီလို့ဟာတကရာဝင်ကိုဘာဖြစ်လို့သခိုးမခိုးတာဆိုမထမ်းနိုင်လို့ပါဗျာခုလည်းတို့ပြိဿသခိုးမခိုးနိုင်တဲ့ဥစ္စာရာဝင်အိုးကြီးတော့မလုပ်တာတော်သေးတာဟုတ်လားဘောရိဝဘုရားသိလို့ရင်လည်းမိကြောင်လာညာဩနသပုံညာသင်တို့ပြုထားပြီးကြတဲ့ဒါနသီလဘာဝနာဆိုတဲ့ကောင်းမှုဥစ္စာမှန်သမျှတွေကိုသောရီဟောဒီလောကမှာရှိကြတဲ့အလွန်စွမ်းပါတယ်ဆိုတဲ့သခိုးတို့သည်ဒုအာရန်တိဖေသောအခါမှာမခိုးနိုင်ကြလေကုန်နဲ့ပရိသတ်မိမိတို့ပြုထားကြတဲ့ဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေကိုဘယ်သခိုးမှခိုးလို့မရပါဘူးဟုတ်ရဲ့လားဒီတော့ပရိသတ်ကိုမေးကြည့်ပေါ့ငါသခိုးမခိုးနိုင်တဲ့ဥစ္စာကိုစုနေတာလားသခိုးခိုးတဲ့ဥစ္စာကိုစုနေတာလားပရိသတ်ဘယ်ဥစ္စာကိုစုနေလဲသခိုးအမေသခိုးမခိုးနိုင်တဲ့ဥစ္စာဆိုဒါဆိုရင်မနက်ကဟောဒီနာယေကိုကြီးမွေးအသင်းကိုတိန်ကိုတသိန်းသခိုးခိုးနိုင်တဲ့ဥစ္စာတွေကနေထုတ်ပြီးတော့ယူကြပါအောင်လို့ပြောရင်ဘသူအရင်ဆုံးစရင်ပေးမလဲဟောရကျုပ်ပြောရှိတရားပါသွားလို့လားအဲ့ဒီပိုက်ဆံကြီးဆိုတာသိကြရဲ့လားရေကလည်းအချိန်မရွေးတိုက်စားလို့ပျောက်ပြက်စီးသွားနိုင်တယ်မိကလည်းအချိန်မရွေးလောင်ကျွမ်းလို့ပျက်စီးလို့သွားနိုင်တယ်မင်းကလည်းပိပိဆိုရင်ပြရအောင်ပါပဲမပြရဘူးလားသူ့ပိုင်တာပဲရေမြေတနေ့ပြည့်ရှင်မင်းဒါတောင်းရင်ပြရမှာပဲဘာမှပြောမနေနဲ့ဘေးကိုပြရမှာဟုတ်တယ်မလားပြီးတော့ရေမီမင်းနောက်ထပ်ခိုးသူကခမည်းတော်ပြုထားတဲ့ဒါနသီလဘာဝနာတာမခိုးနိုင်တာဟုတ်လားအဲ့ဒီအိမ်မှာထားရတဲ့စိတ်စိတ်ဥစ္စာတွေမခိုးနိုင်ဘူးလားခိုးနိုင်တယ်သခိုးမခိုးပါနဲ့အိမ်မှာသားစိုးသမီးစိုးမြည်စိုးတယောက်လောက်များပါဘိန်းရှူအရက်တော့လှုပ်လာပြီဆိုရင်ပြိဿအိမ်ကပစ္စည်းတွေရင်းနေရရလားပြီးတော့ပစ္စည်းတွေဟာအကုန်လုံးရန်သူမျိုး၅ပါးနဲ့ထိဆက်နေတဲ့အတွက်ကြောင့်အချိန်မရွေးပျက်စီးနိုင်တယ်တဲ့ပျက်စီးသွားမဲ့ဒီစီးပွားဥစ္စာတွေကရေကြီးစွန့်လွတ်ဖို့ရအတွက်နည်းနည်းလေးမှစိတ်မကူဘူးလားဒါဆိုရင်ဟောဒီနာယေကိုကြီးမွေးတဲ့ငါဆရာတော်ဥဒ္ဒသနာကြီးကိုမလူကျင်ဘူးဆိုရင်အဝေးကြီးကကြွလာတဲ့မစ္စည်းမကိုကြီးကိုတော်လေးရော1000လောက်မှမလူကျင်ဘူးလားတယောက်1000လောက်ဆိုနေဦးရမှာဟုတ်လားဟမ်အဲ့တော့ပြိဿပြောကျင်တာကအားလုံးဦးတဲ့တို့ခမည်းတော်တွေကတခိုးခိုးမှသာကြောက်တယ်ပြောနေတာတခိုးခိုးမဲ့ဟာကိုပဲလူရက်ပြီးတော့စုနေတာမဟုတ်ဘူးလားအေးပြိဿစုတာကလည်းစုပါပြီးတာကမ်းတာလှူတာလေးနဲ့လုံဦးမှာပေါ့ဟုတ်လား
ဒီတော့ပြိဿဘဝသံဃာထဲမှာလူဖြစ်လာတဲ့အချိန်အနှစ်စစ်ကိုထုတ်ကြမယ်ဆိုရင်တကယ်သံဃာခရီးမှာအဖော်ဖြစ်ပါမှာကကိုပြုလိုက်တဲ့ဘုရားတကာကျောင်းတကာရဟန်းတကာဓမ္မမွေနာရေးကူညီမှုအသင်းမှာဆေးတကာဟုတ်တယ်မလားအောက်ဆီဂျင်တကာဘာတကာညာတကာအကုန်လုံးလှူထားတဲ့တကာဆိုတဲ့ကောင်းမှုတွေကသံဃာမှာအဖော်ဖြစ်နေပါမှာခုနကပြောတဲ့စိန်ကြီးရွှေတွေငွေတွေလက်ကောက်ဆွဲကျူးအကုန်လုံးကပါသွားလို့ရပါမှာလားအေးဒါကြောင့်သခိုးမကိုနိုင်တဲ့ဥစ္စာကိုတို့တရားဓမ္မပေါင်းသူတော်ကောင်းတွေသိကြပြီဆိုရင်အဲ့ဒီသိပါတယ်ဆိုတဲ့သခိုးမကိုနိုင်တဲ့ဥစ္စာကမိမိတို့ပိုင်နေတဲ့သခိုးတွေခိုးနိုင်တဲ့ဥစ္စာတွေကမထုတ်ရင်ရပါမလားမလူပဲနဲ့ကုသိုလ်ရပါမလားဒီတော့ဒါနကုသိုလ်ရအောင်ထုတ်ပါသီလကုသိုလ်ရအောင်ထုတ်ပါဘာဝနာကုသိုလ်ရအောင်ထုတ်ပါတဲ့အဲ့ဒီအထုတ်ကြိုက်တဲ့နေရာထားကြိုက်တဲ့နေရာသွားဘယ်သခိုးဓမြမှမခိုးနိုင်မလူနိုင်ပါဘူးတဲ့ဟုတ်ရဲ့လားဒါရောအလုံးသောဒုရဓမ္မပေါင်းသူတော်ကောင်းတွေဒီကနေ့ညမိတ်ကြတဲ့တရားဘောရိဝဗုဒ္ဓသိလို့ရင်လည်းမေးလျှောက်လာကြဩနာသာဘုံညာသင်တို့ပြုထားတဲ့ဒါနသီလဘာဝနာဆိုတဲ့ကောင်းမှုတွေတရားနာရတဲ့ကောင်းမှုကုသိုလ်တွေတရားပွဲမှာအာခင်နာပြီးတော့စွမ်းနိုင်သမျှလူရန်လိုက်တဲ့ဓမ္မပူဇာကုသိုလ်တွေနာရေးကိုညီမွတ်တဲ့မှာစွမ်းနိုင်သမျှကြိုးစားလူရန်လိုက်တဲ့ကောင်းမှုကုသိုလ်တွေဝေယဝိဇ္ဇာဆောင်ရွက်ရတဲ့ကောင်းမှုကုသိုလ်တွေပေါင်းစုညီညာပြုလုပ်လိုက်တဲ့ဟောဒီကောင်းမှုဥစ္စာမှန်သမျှတွေကိုသောရိဟောရိလောကမှာရှိကြတဲ့သခိုးတို့သည်ဒွါရတိဘေသောအခါမှာမခိုးနိုင်ပါဤသို့ဘဂဝါဘုရား၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗျာဂတိနသမေလျှောက်တဲ့နောက်ဆုံးမေခွန်းကိုဆုံးဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူလိုက်ပါပေသတည်းရေတိုင်အိုတဲ့တိုင်အောင်ကောင်းတဲ့တရားဆိုတာဘာတရားလဲလို့မေးရင်အလုံးသောဒုပရိသတ်နှလုံးသားထဲမှာအမြဲတမ်းထည့်ထားရမယ့်တရားကဘာလဲလို့မေးရင်လောကကြီးမှာရှိနေတဲ့လူသားအလုံးအတွက်တန်ဖိုးမပြတ်နိုင်တဲ့အကောင်းဆုံးယရနာကဘာလဲလို့မေးရင်ဘာရလောကကြီးမှာဆွမ်းတဲ့သခိုးတွေမခိုးနိုင်တဲ့ဥစ္စာကဘာလဲလို့မေးရင်ဒါနသီလဘာဝနာအေးဒါကြောင့်အလုံးသောတို့တရားဓမ္မပေါင်းသူတော်ကောင်းတွေဟောဒီတရားတွေအနည်းချုပ်လိုက်ရင်မကောင်းတဲ့တရားပါသလားကောင်းတဲ့တရားတွေကြီးပဲတဲ့ဒါကြောင့်အကောင်းဆုံးကိုအရာယူမယ်အကောင်းဆုံးကိုအရာမယူခင်တရားမသိငင်လေးမှာကျေးဇူးတော်ရှင်ကမ္ဘာသာသနာပြုအကျော်မဟာသီဆရာတော်ဘုရားကြီးကိုပူဇော်သောအားဖြင့်3မိနစ်ခန့်ဒါနသီလကောင်းမှုရဲ့အပေါ်မှာဘာဝနာကုသိုလ်လေးနဲ့မေတ္တာပွားရင်ဖူးညာရအောင်ဟုတ်လားဒီတော့ဒုပရိသတ်ဒါနကုသိုလ်တွေပြုပြီးပြီမို့လားသီလကုသိုလ်တွေလည်းထောက်တည်ပြီးသွားပြီဘာကျမ်းနေလဲနည်းနည်းလေးပဲဆိုပြီးအထင်မသေးနဲ့အဲ့ဒီ3မိနစ်ဟာလည်းပဲဘဝမှာပါရမီကုသိုလ်အဖြစ်နဲ့ပါသွားလိမ့်မယ်ဒါကြောင့်ဝိပဿနာဘာဝနာလေးကို3မိနစ်ခန့်သောဘုရားကြီးကိုပူဇော်တဲ့အနေနဲ့ဘုရားရှင်ကိုပူဇော်တဲ့အနေနဲ့ခုချိန်ကစတင်ပြီးတော့ပွားကြရအောင်တင်မလင်းခွေထိုင်ခါကလေးကိုဖြောက်အောင်ထားခေါင်းလေးကိုတက်အောင်ထားပြီးတော့မျက်စိလေးနှစ်ဖက်မိတ်လိုက်အသက်ကိုတမင်ရှူပြီးတော့လည်းမထုံနဲ့ရှူပြီးတော့လည်းမသွင်းနဲ့တဲ့ဝမ်းပိုက်ကိုစိတ်ကလေးပို့ဝမ်းပိုက်ကြီးတစ်ဖြည်းတစ်ဖြည်းနဲ့ဖောင်းတက်လာတဲ့အခါမှာကိုယ်စိတ်ကလေးကဖောင်းနေလို့မှတ်ပိန်ကျသွားတဲ့အခါမှာပိန်နေလို့မှတ်ဖောင်းနေပိန်နေဝိပဿနာတရားရှုမှတ်တယ်ဆိုတာသူဖြစ်တာကိုပဲရှုရတယ်ဖြစ်အောင်တမင်လုပ်ပြီးတော့မရှုရဘူးမဖြစ်တာကိုလည်းရှုလို့မရဘူးတဲ့ဒါကြောင့်ဝိရောဟံပိုက်ကြီးကိုစိတ်ကပို့ထားတော့ဝမ်းပိုက်ကြီးဖောင်းတော့ဖောင်းနေဝမ်းပိုက်ကြီးပိန်းတော့ပိန်းနေတဖြည်းဖြည်းတမာတိလေးဟာ3မိနစ်ဆိုတော့ညာလေအဲ့ဒီနေရာလေးအာယုံဆိုင်ပြီးတော့ရှုသွားရင်
ဝိပဿနာပါရမီကုသိုလ်တွေမြောက်နေပြီတဲ့ဒါကြောင့်အောင်းနေပင်နေမယားကဒီစက္ကအတွင်းမှာပဲစိတ်ကတွေးတာကြံတာစဉ်းစားတာစိတ်ကူးရင်တာဒါတွေလည်းဖြစ်တတ်တယ်ဒါတွေဖြစ်လာရင်လည်းစွတ်မထားနဲ့တဲ့စိတ်ထဲတွေးရင်တွေးတယ်ကြံတော့ကြံတယ်စဉ်းစားတော့စဉ်းစားတယ်စိတ်ကူးတော့စိတ်ကူးတယ်အဲ့ဒါလေးကိုလည်းလိုက်ပြီးတော့မှတ်ပါတဲ့အဲ့ဒီစိတ်ကလေးဟာလည်းပဲအမြဲတမ်းဖြစ်လိုက်ပေါ်လိုက်ချုပ်ငြိမ်းလိုက်ဆိုတဲ့သဘောကိုယောဂီများအခိုက်အတန့်လေးနဲ့တွေးသွားလိမ့်မယ်အဲ့ဒီလိုမှတ်နေတဲ့ကြားထဲမှာထိုင်တာကြားနေတော့ယောဂီအခုချိန်မှာပူရာအေးတာနာတာကျင်တာကြိုက်တာခဲတာထုံတာတောင်းတာတင်းတာတွေလည်းနှိမ့်ဆက်ခံရလိမ့်မယ်တဲ့အဲ့ဒီအခါမှာလည်းလွတ်မထားပါနဲ့ပူနေတဲ့ဝေဒနာဟာအမြဲပူနေတာမဟုတ်ဘူးအမြဲတမ်းပဲပျက်စီးသွားမှာမဟုတ်ဘူးတဲ့ဒါကြောင့်ပူရင်ပူတယ်ပူတယ်ကြိုက်ရင်ကြိုက်တယ်ကြိုက်တယ်ချင်းတယ်ချင်းတယ်ထုံရင်ထုံတယ်ထုံတယ်တင်းရင်တင်းတယ်တင်းတယ်အဲ့ဒီဝေဒနာလေးကိုလည်းစူးစူးဆိုင်ဆိုင်မှတ်ပါတဲ့အဲ့ဒါလေးမှတ်နေရင်လည်းဝေဒနာနုပဒနာတတိပဋ္ဌာန်ကိုမှတ်နေရရောက်ပါတယ်ဟောအဲ့ဒီလိုမှတ်နေတဲ့ခြားကတရားဟောတဲ့ဘုန်းကြီးကနောက်ကအတန်လေးနဲ့ပြောပြီးနေတော့အတန်ကကြားနေရတယ်ကြားနေတဲ့အတန်ဟာလည်းပဲကြားပြီးရင်ပျောက်သွားတယ်ပြတ်သွားတယ်ဆိုတဲ့သဘောတရားရှိတဲ့အတွက်ကြောင့်ကြားနေတဲ့အတန်ကြီးကနှောက်ယှက်လိုက်တာလို့စိတ်ထဲမှာမအောင်မိပဲနဲ့ကြားတဲ့အတန်လေးဟာကြားပြီးရင်ဘလို့မြန်မြန်မှပြတ်သွားတယ်လေသိရအောင်ကြားတယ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 ်စူးစူးဆိုင်ဆိုင်နဲ့မှတ်ပါတဲ့အဲ့ဒါဆိုရင်ယောဂီဓမ္မနုပဒနာတတိပဋ္ဌာန်နဲ့မှတ်လိုက်ရရောက်တယ်ဟောဒီ3မိနစ်အတွင်းလေးမှာယောဂီကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ် ानु ပဒနာဓမ္မ ानु ပဒနာတတိပဋ္ဌာန်၄ပါးကိုရှုမှတ်ပွားနေရရောက်ပါတယ်ဒါဆိုရင်အာလုံးတို့တရားဓမ္မအပေါင်းသူတော်ကောင်းကြီးဌာနကုသိုလ်သီလကုသိုလ်ရဲ့အပေါ်မှာဘာဝနာကုသိုလ်တွေရောပါမသွားဘူးလားပါသွားပြီတဲ့ဒါကြောင့်အာလုံးတရားသိလို့ရပါပြီနော်ဒေသေတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနာသာဓုသာဓုတိပါဒထာသာရဟောတရားသာလာကြပါရဲ့မြာရဓမ္မပေါင်းသူတော်ကောင်းတို့ဒုံမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအဖျာဖျာကိုပေးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအထံတော်မှာဒေတိကံတဆင့်ခံငါဟောကြားအပ်သောဤဓမ္မဒေသနာအကောင်းဆုံးလေးကိုရည်ညွှန်းဟောကြားလိုက်၍အကောင်းဆုံးလေးကိုဒီဘဝမှာပင်ရအောင်ယူဖို့ရဟောကြားသောဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုသိနာကြကြကုန်ပြည်သည်ဖြစ်၍အဘိနန္ဒနာစေတေနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနာဟောဒီကိုယ်တော်ဤမနေ့ကပြောတော့ကတော့နန္ဒာဤဟောဘိတော့ပြီးတော့မယ်လို့ပြောထားတယ်ဒီကနေ့ကျတော့နန္ဒာဤ10မိနစ်တောင်ပြောသွားတယ်တော်လို့ကျော်သွားတဲ့10မိနစ်လေးအတွက်များစိတ်ထဲမှာမကြည်မနှက်နဲ့သစ္စာမရှိတဲ့ကိုယ်တော်ကြီးတို့များထင်သွားကြမယ်ဆိုရင်ပရိသတ်ရဲ့အပြစ်တော်မတင်ပါနဲ့ဒီကိုယ်တော်ကအိန္ဒိယနိုင်ငံမှာ9နှစ်လုံးလုံးကိုယ်တိုင်ဈေးဝယ်ပြီးတော့ချက်လာတဲ့အခါအစစ်တောင်းတဲ့ဝါဒနာကပါနေတဲ့အတွက်တို့စီက10မိနစ်တောင်းသွားတဲ့အစစ်ပေးလိုက်ရတယ်လို့စိတ်ထဲမှာပဲအောင်မေးလိုက်ပါဒါကြောင့်ဟောဒီကိုယ်တော်10မိနစ်ပို့သွားတာကိုအပြစ်တော်မမြင်ပဲကြီးကြီးနဲ့လေကြီးကြီးနဲ့ဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသထာသုံးငိမ်သုံးဝနှုံမြဟာ၍ကောင်းစွာမသွေကျွေးလိုက်ကြလေကုန်ရသတည်း